ဖျားဆရှိသောယရဏမြတ်သုံးပါးပေါင်းတို့အားယောသိမြတ်တို့လက်ဆုံမိုးရွှေရှိခိုးပူဇော်ဖူးမြော်မှန်းရောကရောကြသောပူဇွန်တပနာမတက္ကိစကာရဝကုသကံစေရနာဖျားဖျားတို့ကြောင့်၎င်း35နှစ်မြောက်35နှစ်မြောက်ဗုဒ္ဓမြတ်စွာသာသနာတော်အား ကထိန်အလှူတော်ဖြင့်ပူဇော်ကြရကြောင်းကောင်းမြတ်သောကတိနာဒါနစီဝရဒါနကထိန်အလှူတော်မင်္ဂလာကောင်းမှုစေရနာဖျားဖျားတို့ကြောင့်၎င်းဤကထိန်အလှူတော်မင်္ဂလာကိုအကြောင်းပြု၍တတ်ဆွမ်းသမျှတန်ဃာတော်ရှင်မြတ်တို့အားမောမြတ်သောဆွမ်းခေပွေပိုးစဉ်ချူချင်ရသာဖျားဖျားတို့ဖြင့်တရားပြတန်းဆက်ကလှူဒါန်းကြရကြောင်းကောင်းမြတ်သောဘောဇနာဒါနကုသိုလ်ကောင်းမှုစေရနာ ပရိသတ်ပေါင်းသူတော်ကောင်းတို့အားတတ်ဆွမ်းသမျှဖိမှန်ကြွေးမှုအခမ်းကြရကြောင်းကောင်းမြတ်သောအာနာပါနာတိဘောဇနာဒါနကုသိုလ်ကောင်းမှုစေရနာယခုနှစ်အဖို့၌ထူးထူးခြားခြားမိမိတို့အမရပူရမြို့ဤမြို့ဦးမြို့ထိပ်၌တီထားစေပြုပြင်စေဖြစ်သောရွှေမုတ်ထောမဟာသိန်းတော်ကြီးမြတ်စွာဘုရားအား ဤဘဒ္ဒကဘာဝယ်ပွင့်တော်မူသောကြပြီဖြစ်ကြသောကကုသံကိုနာကုံကတ္တပဂေါရမဖျားရှင်ကိုရောမြတ်ကြီး၄စုတို့ဤကိုဇလဲတော်ကြီးများကိုဇာတော်ကြီးများယုတ်ဝတော်ကြီးများသရင်သုံးရာဖြစ်တဲ့ရွှေမုတ်တော်မဟာသိန်းတော်ကြီးမြတ်စွာဘုရားအားငွေကြတသောင်းတို့ဖြင့် မတော်ရင်အမှတ်ချက်မတော်ရင်အသိဉာဏ်ကငွေကြတသောင်းတို့ဖြင့်လူရန်ကိုရောပူဇော်ကြရကြောင်းကောင်းမြတ်သောဗုဒ္ဓဘူဇနီးယကောင်းမှုစေရနာဤကဲ့သို့လူရန်နိုင်အောင်ပူဇော်နိုင်အောင်စီမံကြရကြောင်းရွတ်ဆောင်ကြရကြောင်းကောင်းမြတ်သောဝေယဝိသ္သတိလကုသိုလ်ကောင်းမှုစေရနာ သုံးညတိုင်တိုင်သောတရားဝဲကြီးမှာအားခဲလာရောက်နာယူကြရတဲ့ဓမ္မတော်နာကုသိုလ်စေရနာတရားဟောဓမ္မဂတိကအရှင်မြတ်တို့၏တရားတော်မြတ်ကိုပူဇော်သောအဖြင့်ယခုနတက္ကဥမြစိန်ကျင်ညာသွားသည့်အတိုင်း2000ကျော်သောဝှထုငွေတို့ဖြင့်ပရိသတ်ပေါင်းသူတော်ကောင်းတို့ကပူဇော်ကြရကြောင်းကောင်းမှုစေရနာ ဤမတော်ရင်အမှတ်ချက်မတော်ရင်အသိဉာဏ်ကပူဇော်ရသလိုအမရဗူရာမျိုးရက်ွယ်သည်ဒီမှာနေထိုင်ကြတဲ့ဒကာဓမ္မပေါင်းသူတော်ကောင်းတွေကလည်းပဲတအူးချင်းအနေနဲ့၎င်းမိသားစုအနေနဲ့၎င်းအစုအဝေးအနေနဲ့၎င်းအသည်အသည့်ရွှေမုတ်တော်မှာတင်တော်ကြီးမြတ်စွာဘုရားအားတတ်ဆွမ်းသမျှလှူဒါန်းကိုရောပူဇော်နေကြရတဲ့ဗုဒ္ဓဘူဇနီးယကောင်းမှုစေရနာ အဖျားပြာတို့ကြောင့်၎င်းဤမာတပမြပြကျေးဇူးဘဝဘဝအထူးထူးက၎င်းဤဘဝ၌၎င်းအကျဉ်းချင်းခါကစီဝူအားထုတ်ပြုလို့အခဲ့ကြကုန်သောဒါနသီလသမထဝိပဿနာ၄ပါးသောကောင်းမှုတို့ဤတကိုးချင်းစောတတ္တိအာနုဘောတို့ကြောင့်မကောင်းသောဝေဒံယံတရေအသွဲအသွဲတို့သည်ကိုယ်ဝယ်မရောက်အဝေးမှပင်ကင်းစင်လွန့်ပြောက်အောင်ဤကုသိုလ်ဤစေတနာတို့ကစောင့်ရှောက်နိုင်သည်ကာဝယ်နိုင်သည်စီတတ်နိုင်သည်ဖြစ်၍ ရာရောက်ဆက်ဖြစ်သောဘေးရန်ဥပအန္တရေယောဂအသွဲအသွဲနှောက်ရအသွဲအသွဲတို့သည်လီပိန်းကြဘက်တွင်ရေမတင်သကဲ့သို့ကင်းစင်လွန့်ပြောက်အောင်ဤကုသိုလ်ဤစေတနာတို့ကထောက်ပံ့နိုင်သည်စောင့်ရှောက်နိုင်သည်ကာဝယ်နိုင်သည်စီတတ်နိုင်သည်ဆုပ်ပိတ်နိုင်သည်ဖြစ်၍အလုံးစုံသောလောကီလောကုတ္တရာကောင်းကျိုးချမ်းသာမင်္ဂလာဟုသမျှတို့သည်လီတနေ့တစ်ခြားတို့ဘဝစီပင်အောင်ဤကုသိုလ်ဤစေတနာတို့ကပင်ထောက်ပံ့
သည်များအသိဉာဏ်ဖြင့်ဧကံလက်ရောက်မျက်မှောက်ပြုနိုင်သောအမျိုးကောင်းသားအမျိုးကောင်းသမီးများဖြစ်ကြပါစေ။ဟံဗန္ဒီဣတရဏေနသဟပင်စသီလံဓမ္မံယသာမိအနုခံကတဝါသီလံဒေထမေဗန္ဒီသုတိယံပိဟံဗန္ဒီဣတရဏေနသဟပင်စသီလံဓမ္မံယသာမိအနုခံကတဝါသီလံဒေထမေဗန္ဒီတတိယံပိဟံဗန္ဒီဣတရဏေနသဟ
ปินสาทีลังธัมมยสามินุขังกัตตวาทีลันเดทะมีบันติยะมหาวรามิตังวริทะนะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะဘုဒ္ဓံတရဏံကိစ္ဆာမိဓမ္မံတရဏံကိစ္ဆာမိသံဃံတရဏံကိစ္ဆာမိဒုတိယံပိဘုဒ္ဓံတရဏံကိစ္ဆာမိဒုတိယံပိဓမ္မံတရဏံကိစ္ဆာမိဒုတိယံပိသံဃံတရဏံကိစ္ဆာမိတတိယံပိဗုဒ္ဓံတရဏံကိစ္ဆာမိတတိယံပိဓမ္မံတရဏံကိစ္ဆာမိတတိယံပိသံဃံတရဏံကိစ္ဆာမိတရဏဂမနံပရိဘူဏံပါဏန္တိဘာတာဝိရမဏိသိက္ခာပရံသမာရိယာမိအာဒိနာဒါနာဝိရမဏိသိက္ခာပရံသမာရိယာမိကာမေတုမိစ္ဆာစာရာဝိရမဏိသိက္ခာပရံသမာရိယာမိမုဒဝါဒာဝိရမဏိသိက္ခာပရံသမာရိယာမိသူရာမေရိယမိစ္ဆာဗမာဒါဌာနာဝိရမဏိသိက္ခာပရံသမာရိယာမိဣဒရဏိနသဟပင်စသီလံဓမ္မံသာရုဟံကတောဝါပမာတိနသံပါရိထကဲတရဏဂုံသုံးပါးနဲ့ငါးပါးသီလဆောက်တည်လိုက်ခြင်းဖြင့်မိမိတို့၏ယုတ်တ္တဏ္ဍခန္ဓာတ္တတန်ရှင်းစင်ကြယ်သွားတဲ့ယုတ်တ္တဏ္ဍခန္ဓာတ္တဖြစ်အောင်ပြုလိုက်ပြီ။တနည်းပြောရင်ဖြင့်မိမိတို့ရဲ့ခန္ဓာကိုယ်ကိုသောတာပန်တဂရဂံအနာဂံယဟန္တာဖယပစ္စေကအရိယသူတော်ကောင်းကြီးများရဲ့ကိုယ်နဲ့တူအောင်ပြုလိုက်ပြီ။မိမိတို့ရဲ့နှုတ်ကိုလည်းပဲအရိယသူတော်ကောင်းကြီးများရဲ့နှုတ်နဲ့တူအောင်ပြုလိုက်ရာရောက်သွားပြီ။ဘာပြုလို့တော့ဆိုတော့ဘုန်းကြီးတို့ဒကာဓမ္မတွေရဲ့လက်ကသူများအသက်မတတ်ပါဘူးလို့ဒိဋ္ဌံပြီးတော့ထိန်ထားလိုက်ပြီလက်ကစင်ကြယ်သွားပြီဒီလက်နဲ့ဓာတ်ကိုမကင်ဘူးဒုတ်ကိုမကင်ဘူးတင်တ်ကိုမကင်ဘူးသူများအသက်သေချောင်းဖြစ်တဲ့လက်နဲ့ဒီကင်ပြီးတော့မတတ်ပါဘူးလို့ဒိဋ္ဌံထားတဲ့အခိုက်မှာဖယားလက်နဲ့အတူတူပဲပိစေကဗုဒ္ဓလက်နဲ့အတူတူပဲသောတာပန်တဂရကအနာဂံယဟန္တာအရိယသူတော်ကောင်းကြီးတွေရဲ့လက်နဲ့အတူတူပဲဖြစ်သွားလို့လက်ချင်းတူသွားပြီကိုယ်ချင်းတူသွားပြီသူများပစ္စည်းဒီလက်နဲ့မခိုးပါဘူးအဒိနာဒနာဝရမဏိသိက္ခာပဒသမာရိယာမိလို့ဆောက်တည်လိုက်ခြင်းဖြင့်တဂါရမအပေါင်းသူတော်ကောင်းကြီးရဲ့ကိုယ်လို့ခေါ်ရတယ်ကိုယ့်ရဲ့အစိပ်ပိုင်းဖြစ်တဲ့ဒီလက်နဲ့သူများပြည့်စည်မခိုးတော့ဘူးခိုးမှုကြီးမှရှောင်ကျင်မှမယ်လို့ထိမ့်သိမ့်ထားတဲ့အချိန်ဟာဖြင့်ဖယားပိစေကာရိယာအပေါင်းသူတော်ကောင်းကြီးတွေရဲ့လက်နဲ့တူတဲ့အချိန်တူအောင်တူနိုင်တဲ့အချိန်ဖယားရှင်ကိုရောမြတ်ကြီးရဲ့လက်သည်သူတော်ဘာရဲ့ပြည့်စည်ကိုမခိုးသလိုသူတော်ဘာပြည့်စည်ကိုဓမြမတိုက်သလိုသူတော်ဘာပစ္စည်းကိုအနိုင်အထက်နှိမ့်ဆက်ပြီးတော့မယူသလိုယနေ့အရိတရားနာပရိသတ်အပေါင်းသူတော်ကောင်းတို့ရဲ့လက်ကလည်းပဲသူများပစ္စည်းကိုမခိုးဘူးဓမြမတိုက်ဘူးအနိုင်အထက်မယူဘူးလို့ဒိဋ္ဌံထားခြင်းကြောင့်လက်ချင်းအဖြင့်ဖရာကိုရောမြတ်ကြီးနဲ့တူရပြီကိုအဖြင့်ဖရာကိုရောမြတ်ကြီးနဲ့တူရပြီတူအောင်တူနိုင်ရပြီ
နှုတ်အပြင်လည်းပဲဘုရားရှင်ကိုရမကြီးရဲ့နှုတ်တော်ကလေညာပြောဆိုမှုကြီးမပြုသလိုဒီနေ့တရားနာပရိသတ်ပေါ်သူတော်ကောင်းတွေကလည်းပဲမုသာဝါဒဝေရမဏိသိက္ခာပဒသမာရိယာမိသူများကိုလေညာပြောဆိုခြင်းမှာရှောင်ခြင်းမှာဤရှောင်ခြင်းမှာမယ်ဒိဋ္ဌံထားလိုက်ခြင်းကြောင့်တရားဓမ္မပေါင်းသူတော်ကောင်းတွေရဲ့နှုတ်သည်ဘုရားကိုရမကြီးရဲ့နှုတ်နဲ့တူတဲ့အချိန်ဘုရားကိုယ်တော်မြတ်ကြီးရဲ့ဝစီဒွါရလို့ခေါ်တဲ့နှုတ်နဲ့တူတဲ့အချိန်ယဟန္တာရှင်မြတ်ကြီးတွေယဟနာမရှင်မြတ်ကြီးတွေရဲ့နှုတ်နဲ့တူတဲ့အချိန်ယနေ့တရားဓမ္မအပေါင်းသူတော်ကောင်းတွေကသူရာမေရိယမေဇပမဒဌာနဝေရမဏိသိက္ခာပဒသမာရိယာမိလူကိုယူစေတတ်တဲ့မူစေတတ်တဲ့မေ့စေတတ်တဲ့တွေးဝေစေတတ်တဲ့သေးရည်ရက်တွေကိုမတောက်ပါဘူးလို့ဒိဋ္ဌံထားလိုက်ခြင်းကြောင့်ယနေ့တရားနာပရိသတ်ပေါင်းသူတော်ကောင်းတို့ရဲ့ပါဇတ်သည်ဖယားကိုရောမြတ်ကြီးရဲ့ပါဇတ်နဲ့တူတဲ့အချိန်ယာနာရှင်မြတ်ကြီးများရဲ့ပါဇတ်နဲ့တူတဲ့အချိန်အနာဂံကိုရောမြတ်ကြီးများနဲ့တဂရဂံသောတာပန်သူတော်ကောင်းကြီးတွေရဲ့ပါဇတ်နဲ့တူတဲ့အချိန်နဲ့တူအောင်တူနိုင်တဲ့အချိန်အဲ့ဒီလိုအဖြစ်ကိုအဖြစ်နှုတ်အဖြစ်အရိယာသူတော်ကောင်းကြီးတွေနဲ့တူအောင်တူရင်တူရင်နဲ့ကြာတော့တူသွားရောတူရင်တူရင်နဲ့တူသွားစီရတယ်ကောင်းတဲ့ပဲကြာတော့ကောင်းတူကိုသင်ကောင်းအင်ကိုလိုက်ကောင်းကြိုက်ကိုယူကောင်းတူကြာတော့သင်ရတယ်ကောင်းအင်ကြာတော့လိုက်ရတယ်ကောင်းတိုက်ကြာတော့တူရတယ်အဲ့ဒီလိုအပြင်အရိယာသူတော်ကောင်းကြီးတွေနဲ့ဒီနေ့တရားဓမ္မပေါင်းသူတော်ကောင်းတွေ၅ပါးသီလဆောက်တည်လိုက်ခြင်းဖြင့်ကိုယ်အပြင်နှုတ်အပြင်တူသွားတယ်တဲ့တူသွားတယ်ဒီကပုထုဇဉ်မို့လို့မမြဲလို့ပြန်ပြန်ပြက်ထားပဲရှိတယ်တူတဲ့အချိန်ကတော့တူတာပဲဖယားကိုယ်တော်မြတ်ကြီးရဲ့လက်နဲ့တူတယ်နှုတ်နဲ့တူတယ်သို့တော့စိတ်ကမတူသေးဘူးစိတ်ကဘာလို့မတူတုံဆိုတော့ဘုန်းကြီးတို့တရားဓမ္မပေါင်းသူတော်ကောင်းတွေကကိုယ်နဲ့နှုတ်ကတော့ဟုတ်ပါတယ်သူများအသက်မတတ်ဘူးလို့ဒိဋ္ဌံထားပေမဲ့လို့သူများပစ္စည်းမခိုးဘူးလို့စိတ်ကဒိဋ္ဌံထားပေမဲ့လို့စိတ်แท้ကနေပြီးတော့စိတ်တတ်တတ်နေတတ်တာရှိသေးတယ်တရားနာနေရင်တဲ့ကိုယ်စိတ်แท้မှာဖြတ်ခနဲ့ဆိုကိုယ်မတော်မတရားလုပ်ထားတဲ့သူကိုယ်အပေါ်မောက်ကြော်စွန်ကားထားတဲ့သူဖြတ်ခနဲ့ပေါ်လာတော့တရားနာနေရင်ကနေပြီးတော့စိတ်ကအဲ့ဒီမုံတီးတဲ့သူရဲ့မျက်ခွက်ကွက်ခနဲ့မြင်လိုက်တော့ဘျုံငနဲ့ဆိုထပြီးတော့စိတ်ဆိုးပြီးတော့ဒုံနဲ့ထရိုက်တန်းရိုက်နေလိမ့်မယ်စိတ်ရိုက်စိတ်ရိုက်ဓာတ်နဲ့ထပြီးတော့ဓာတ်နဲ့ထပြီးတော့ခုတ်တန်းခုတ်နေလိမ့်မယ်စိတ်ခုတ်စိတ်ခုတ်တဏ္ဍနဲ့ထပြီးတော့ပြစ်တံပြစ်နေလိမ့်မယ်စိတ်ပြစ်အဲ့ဒီလိုစိတ်ကပုထုဇဉ်မို့လို့စိတ်ရိုက်ရိုက်နိုင်တယ်စိတ်သက်သက်နိုင်တယ်စိတ်ခုတ်ခုတ်နိုင်တယ်စိတ်ပြစ်ပြစ်နိုင်တယ်အဲ့ဒါကိုသီလကမထိန်နိုင်သေးဘူးအဲ့ဒီတော့ကိုယ်နဲ့နှုတ်ကတော့အရိယာသူတော်ကောင်းကြီးတွေနဲ့တူသွားပြီငါးပါးသီလဆောက်တည်လိုက်တဲ့အတွက်စိတ်ကမတူသေးဘူးဘုရားရှင်ကိုရောင်မြတ်ကြီးသည်ဘုရားရှင်ကိုရောင်မြတ်ကြီးကစိတ်အားဖြင့်တော်မှသူတစ်ပါးတို့ကိုတတ်တော်မမူစိတ်အားဖြင့်တော်မှသူတစ်ပါးတို့ကိုနှိမ့်ဆက်ခြင်းပြုတော်မမူတတ်တော်မမူအရိယာသူတော်ကောင်းကြီးတွေကယဟနာရှင်မြတ်ကြီးတွေယဟနာမရှင်မြတ်ကြီးတွေကစိတ်အားဖြင့်တော်မှပြင့်မှပြီးတော့သူတစ်ပါးကိုတတ်လေရှိတော်မမူတတ်တော်မမူဘုန်းကြီးတို့ပုထုဇဉ်တွေကစိတ်အနေနဲ့ကြတော့တတ်ခြင်းတတ်နေတတ်တယ်ခိုးခြင်းခိုးနေတတ်တယ်လိမ်ခြင်းလိမ်နေတတ်တယ်တောက်ခြင်းတောက်နေတတ်တယ်အရိယာသူတော်ကောင်းကြီးတွေဘုရားပစ္စေကအရိယာသူတော်ကောင်းကြီးတွေကစိတ်အားဖြင့်တော့မှတတ်လည်းမတတ်ခိုးလည်းမခိုးသူများသားသမီးလည်းတားမရလည်းမကျူးလွန်လိမ်လည်းမလိမ်တောက်လည်းမတောက်ဒီတော့ခွန်ကြီးတို့တရားဓမ္မအပေါင်းသူတော်ကောင်းတွေအနေနဲ့ကိုယ်အားဖြင့်နှုတ်အားဖြင့်စင်ကြယ်ကြတော့လဲစိတ်အားဖြင့်
ကိုအဖြင့်နှုတ်အဖြင့်ဖျားပစ္စေဂာရိယာပေါင်းသူတော်ကောင်းကြီးတွေကိုတူအောင်တူနိုင်ရတော့လဲပဲစိတ်အဖြင့်တူအောင်တူဖို့လူသေးတယ်တဲ့လူသေးတယ်အဲ့ဒီလိုးနေတာလေးကိုတရားနာရင်နဲ့တူမယ်အခုတရားတော်တဲ့စိုက်ပြီးတော့နာနေတဲ့အခိုက်တရားအာယုံနဲ့စိုက်ပြီးတော့နားထောင်နေတဲ့အခိုက်မှာသူများအသက်တတ်တယ်ဆိုတဲ့အမှုကြီးမပေါ်လာပါစိတ်ကတရားတဲ့ဆိုင်ပြီးဟောတဲ့တရားနောက်ကပ်ပြီးတော့ပါနေတဲ့အချိန်မှာတရားတဲ့စိတ်ရောက်နေတရားအာယုနဲ့စိတ်နဲ့တွေ့နေတယ်တရားအာယုနဲ့စိတ်နဲ့လုံနေတယ်တရားအာယုနဲ့စိတ်နဲ့ကပ်နေတဲ့အချိန်ကိုမုန်းနေတဲ့ပုဂ္ဂိုလ်တွေစိတ်ထဲမှာမပေါ်လာသဖြင့်အဲ့ဒီမပေါ်လာတဲ့အာယုကိုအကြောင်းပြုပြီးတကလားတတ်ချင်းဖြတ်ချင်းဆိုတဲ့အမှုတွေမရှိနိုင်တရားတဲ့စိတ်ဆိုင်ပြီးတော့အာယုံစိုက်ပြီးတော့နားနေတဲ့အချိန်မှာသူများကိုတတ်ခြင်းစိတ်တွေသူများပြည့်စည်ခိုးခြင်းစိတ်တွေမလာနိုင်မပေါ်နိုင်မရှိနိုင်အဲ့ဒီကြတော့တူဝီဖရာနဲ့ဖရာကိုတော်မြတ်ကြီးသည်တရားထဲမှာစိတ်ရောက်နေတတ်တယ်လို့မိမိတို့ကလည်းပဲတရားထဲမှာစိတ်ရောက်နေခြင်းကြောင့်ဖရာကိုတော်မြတ်ကြီးနဲ့စိတ်ချင်းလဲတူကြပြီးဒီခိုက်မှာပစ္စေကဥဒ္ဒရှင်မြတ်ကြီးတွေယ ahanan ရှင်မြတ်ကြီးတွေယ ahanan မှာတရားတဏာကြီးလောက်သို့မဟုတ်တဏာကြီးခွဲလောက်စိတ်ဆိုင်ပြီးတော့နာကြရအောင်ရေကာထပုံညကရာသီလဝန္တောဥပါဒကာဓမ္မေနာပုဒ္ဒံဘောသင်တိတေနမသာမိမာဒလီမာရလိတိလိုရင်းနဲ့မေးလျောက်လာညာအိုမာရလိနာသာရေကဟာတာအိညာတီထောင်လူပေါင်းမနေညာအကျင်မျိုးသားအမျိုးသမီးတို့သည်ဥပါဒကာယရဏ300မြတ်တဲ့မြတ်ကို၄မြတ်ကြီးညိုရိုသေးမပြထိတ်မှကပ်၍သွားတတ်လာတတ်စတတ်တောက်တတ်နေထိုင်တတ်ကြပါပေကုန်၏သီလဝန္တော၅ပါး၈ပါးအစာထား၍မြပြစွာတောင်းသိခဖို့သီလပေါင်းကိုလီကောင်းစွာမသွေးထိမ့်သိမ့်စောင့်ရှောက်၍နေကြပါပေကုန်၏ပုံညကရာဒါနစာစာကောင်းမှုတရားတို့ကိုလည်းကြိုးစားအားထုတ်ပြုလုပ်ဖို့ရကြပါပေကုန်၏ဓမ္မေနတရားလမ်းကြောင်းမဆောင်သောနိလအဖြင့်လည်းပဲပုတ်တန်သာသမိနဲ့မိမြစ်တပြားကိုယ့်ရဲ့အဆက်အနွယ်အရာရာကိုပောတန်တီအရေးတယူမွေးမြူလုံကျွေ့နေကြပါပေကုန်၏ဒေဆိုအပ်ခဲ့တုံဂုံလေးဆုံးဖြင့်ပြည်စုံညာညာအမျိုးကောင်းသာမျိုးကောင်းသမီးတို့ကိုအဟံတာဝရိသာစိုးတဲ့မိုးတရားခေါ်တဲ့ငါးတရားမင်းကြီးကနမတာမိကျေစုကိုတင်ကိုရင်ကိုမြန်လို့လို့မို့ရှ िख ိုးရှ िख ိုး၍နေရပါပေတည်းယနေ့မြန်မာကောဇာတကရစ1353ခုနှစ်တဆောင်ပုံလပ်ပြီးကျော်6ရက်နေ့ညမှာအမရဗူရံမြို့စေညို့လေဓမ္မယုံကြီး၌သုံးညမြောက်တတ္တိယညမြောက်ကျင့်ပါအပ်တဲ့ယနေ့ညတရားဝဲဒီကအမရဗူရမြို့မန္တလေးမြို့အမှတ်ရှိမော်တော်ယဉ်အသင်းကြီးရဲ့35ချိန်မြောက်35နှစ်မြောက်ဗုဒ္ဓမြတ်စွာသာသနာတော်ကိုကထိန်တော်ဖြင့်လှူဒါန်းကိုရောပူဇော်တဲ့ပွဲတဲ့ကထိန်ပူဇော်ပွဲကိုအကြောင်းပြုပြီးတကားလာဖြစ်ပေါ်လာတဲ့တရားပွဲအမရဗုရမြို့အမှတ်ရှိမော်တော်ယဉ်အသင်းကြီးကနှစ်စဉ်နှစ်စဉ်မပြတ်ဖရာသာသနာတော်ကြီးကိုကထိန်တော်ဖြင့်လှူဒါန်းကိုရောပူဇော်ပြီးတော့လာခဲ့ကြတာကထိန်ညမှာသင်္ကန်းကြီးကိုအခြေခံပြီးတကားလာညယံဖြစ်ဖြင့်လှူဝဲတန့်ပွဲအသွဲအသွဲတို့ကိုကြီးညိုဝဲရာခင်ကျင်ပြသပြီးတကားလာပူဇော်လှူဒန်းပြီးတော့လာခဲ့ကြတာ35ချိန်မြောက်ရောက်ခဲ့ပြီဒီနှစ်အနေနဲ့လည်းပဲမဲကြရာဖြစ်တဲ့အမရဝူရမြို့ရွှေရင်ရဲကြောင့်မှာဝါကတ်တော်မူကြတဲ့တန်ဃာတော်အရှင်မြတ်တို့အားအကျိုးတရား၅ပါးတို့ကိုရစေတတ်တဲ့ကထိန်သင်္ကန်းကြီးကိုကထိန်ခင်မကုံငယ်မှာဆက်ကလှူဒန်းသမှုကိုပြုနိုင်ခဲ့ကြပြီး
အကျိုးတရား၅ပါးတို့ကိုတပေါင်းလာပြီတိုင်အောင်တန်ဃာတော်အရှင်မြတ်များ၄လကျော်ကျော်၅လနီးပါအကျိုးတရား၅ပါးကိုရစေတတ်တဲ့ကထိန်သင်္ကန်းကြီးကိုဆက်ကလှူဒန်းခဲ့ကြပြီးတဲ့အပြင်လွန်ခဲ့သောတစ်ဆောင်မုတ်လာပြီးတော့ရှိရဲ့ဒီကလည်းပဲပင့်တန်ဃာတော်အရှင်မြတ်80ကျော်90ခန့်တို့အာမိမိတို့ရဲ့အသင်တိုက်ကြီးတို့ပင့်ဖိတ်ပြီးတကလားမောမြတ်သောဓမ္မောက်စွမ်းတို့ဖြင့်ဆက်ကလှူဒန်းမှုကိုပြုကြခြင်းယနေ့မှာနေဖြန်ငါကာလသဘက်ခါကာလဆိုရဲကာလမှာလည်းပဲကထိန်မဲကြရာအကြောင်းတိုင်းမှာရှိတဲ့တန်ဃာတော်ရှင်မြတ်များအားဒီမျိုးစုံပရိသတ်တို့ဖြင့်တန်သာဆင်ထပ်အပ်တဲ့ကထိန်သင်္ကန်းနဲ့တကွာလူဝဲတန်းဝဲသွဲသွဲတို့ကိုဆက်ကလူတန်းသမှုကိုပြုကြခြင်းလို့အဲ့ဒီလိုအပြင်35ကျင်းမြောက်မော်တော်ယဉ်အသင်းကြီးရဲ့ကထိန်အမှတ်ရှိမော်တော်ယဉ်အသင်းကြီးရဲ့မဟာကထိန်ကိုအကြောင်းပြုပြီးတကားလာယနေ့ညဖြစ်ပေါ်လာတဲ့တရားပွဲအဲ့ဒီလိုကထိန်အလှူဒန်းကိုလူတော်လှူဒန်းကြရင်းနဲ့ဓမ္မပူဇာဖြင့်တဲ့တရားတော်ကိုလည်းလှူဒန်းကိုရောပူဇော်ကြတဲ့အပြင်ယခုနှစ်အနေနဲ့ထူးထူးခြားခြားမိမိတို့မရဗုဒ္ဓမြို့ရဲ့မြို့ဦးမြို့ထိတ်၌တီထားစေပြုပြင်စေဖြစ်သောရွှေမုတ်တော်မှသိန်တော်ကြီးမြတ်စွာဘုရားအားအထူးသဖြင့်ကကုတံကောနာဂုံကတ္တပါဂေါရမဆိုတဲ့ဘုရားလေးစုတို့ရဲ့ကိုယ်စလဲတော်ကြီးများလေးစုတရင်သုံးတော်မူရာဖြစ်တဲ့ရွှေမုတ်တော်မှသိန်တော်ကြီးမြတ်စွာဘုရားအားရွှေမုတ်တော်မှသိန်တော်ကြီးမြတ်စွာဘုရားရဲ့မှာအရှိပဲလှဲ့၍တဆူအနောက်ဘက်လှဲ့၍တဆူတောင်ဘက်မြောက်ဘက်လှဲ့ပြီးတော့တဆူလို့လေးစုညံတော်ငါးတောင်နီးပါးရှိတဲ့ရုပ်ပွားဆင်းသူတော်များကြီးများတရင်သုံးဖို့ရာပလင်ကြီးများပြင်ဆင်ပြီးတော့ထတာကိုထောက်ရှုခြင်းဖြင့်ရုပ်ပွားဆင်းသူတော်များကြီးတော့ရုပ်ပွားဆင်းသူတော်ကြီးများတော့မတွေ့ရတော့ဘူးပေါ့သို့သောရုပ်ပွားဆင်းသူတော်များကြီးများတရင်သုံးဖို့ရာတရင်သုံးเสียရဖြစ်တဲ့ပလင်တော်ကြီးများကိုတွေ့ရခြင်းအဖြစ်ဤဘဒ္ဒကဘာ၌ပွင့်တော်မူပြီးဖြစ်ကြတဲ့ကကုသံကောနာဂုံကတ္တဘာဂေါရမဖရာလေးစုကိုတော်များကြီးများရဲ့ကိုစားတော်ဖြစ်တဲ့ရုပ်ပွားဆင်းသူတော်လေးစုတရင်သုံးနေထိုင်ဖို့ရာတရင်သုံးနေထိုင်ခဲ့တဲ့သို့မဟုတ်တရင်သုံးနေထိုင်ဖို့ရာစီမံထားအပ်တဲ့ပလင်တော်ကြီးတွေလို့သိရသဖြင့်ဖရာလေးစုတို့ရဲ့တရင်သုံးရာဖြစ်တဲ့ရွှေမုတ်တော်မသိန်တော်ကြီးမြတ်စွာဘုရားအားအမတ်ရှင်မော်တော်ယင်အသင်သူအသင်သားတရားဓမ္မပေါင်းသူတော်ကောင်းတွေကမိမိတို့ရဲ့ချွေးနေစာဖြစ်တဲ့ဝတ္ထုကြံငွေတွေကနေပြီးတော့ငွေကြတသောင်းဗုဒ္ဓပူဇနီးယကောင်းမှုအဖြစ်ဖြင့်လူတန်းကိုရောပူဇော်ကြခြင်းလို့ဖရာကိုပူဇော်တဲ့ကောင်းမှုကြီးဒီနှစ်ထူးထူးထားထူးထူးခြားခြားပါဝင်ပြီးတော့လာခဲ့တယ်အဲ့ဒီလိုအမတ်ရှင်မော်တော်ယင်သင်းကြီးကလှူဒန်းကြသလိုပဲအမရပူရာမျိုးရက်ွယ်တီးတီးမှနေထိုင်ကြတဲ့တရားဓမ္မပေါင်းသူတော်ကောင်းတွေကလည်းပဲအခုလိုစုစုဝေးဝေးနဲ့မဟုတ်ကြတော့လည်းပဲမိမိတို့တတ်ဆွမ်းသမျှနည်းများမဟုတ်လူတန်းကိုရောပူဇော်ပြီးတော့နေကြခြင်းဖြင့်မိမိတို့ရဲ့မြို့ဦးမြို့ထိပ်၌သာသနာသမိုင်းမှာစာတင်ရမယ်ဂန္ဓဝင်မြောက်မယ်ဖရာကိုယ်တော်မြတ်ကြီးတဆူကိုတို့စူပေါင်းအားနဲ့တီထားကိုဝယ်ပူဇော်ကြရပြီလို့ဝမ်းသာကြဖို့ဝမ်းမြောက်ကြဖို့အမရပူရမျိုးရဲ့နောက်သမိုင်းတစ်လျှောက်မှာအဆက်ဆက်ပြောပြီးတကားလာဂန္ဓဝင်မြောက်ရာဇဝင်မြောက်သာသနာသမိုင်းဝင်မြောက်တည်ရှိနေရမယ်ရွှေမုတ်တော်သိမ်မဟာသိန်းတော်ကြီးမြတ်စွာဘုရားအမရပူရမျိုးရဲ့ထင်ရှားတဲ့အမတ်သားကြီးတွေသာသနာဝင်သမိုင်းဝင်အမတ်သားကြီးတွေပြောလိုက်စမ်းမှာဆိုရင်ဖြင့်အရှိဘက်ကကြောက်တော်ကြီးတောက်ပထိုးတော်ကြီးရွှေကူကြီးဟိုးအနောက်ဖက်စီသွားလိုက်ပြန်တော့မြို့လေကောင်စီသွားလိုက်ပြန်တော့ဖရာသုံးစုတို့စူတောင်းပြည့်မြတ်စွာဘုရားတို့အစရှိသည်ဖြင့်အတီးအတီးသောမြို့ရဲ့ကြက်တည်းဆောင်မြို့ရဲ့အထွတ်
မြို့ရဲ့ဥဒိတ်ဖြစ်တော်မူကြတဲ့ဘုရားရှင်ကိုရောမြတ်ကြီးတွေအတီးတီးသတင်းသုံးပြီးတော့နေတော်မူကြတယ်အဲဒီလိုသတင်းသုံးပြီးတော့နေတော်မူကြတဲ့အထက်မှာဖြင့်အမရပုရမြို့ရဲ့တောင်ပိုင်းရက်ွက်ထဲမှာမြို့ဥမြို့ထိပ်စီမှာဖြင့်ဤရွှေမုတ်တော်မှာတိန်တော်ကြီးမြတ်စွာဘုရားသည်တဆူအဖြစ်ဖြင့်ပါဝင်ပြီးတော့လာတော်မူအမရပုရမြို့ရဲ့မြို့ဦးမြို့ထိပ်ကျက်တရေဆောင်ဖရာရှင်ကိုရောင်မြတ်ကြီးတဆူအဖြစ်နဲ့သာသနာသမိုင်းဝင်အဖြစ်ဖြင့်ဂန္ဓဝင်မြောက်ပေါက်ရောက်ပြီးတကားလာလာတော့မယ်ရွှေမုတ်တော်မသိန်တော်ကြီးမြတ်စွာဘုရားအဲ့ဒီရွှေမုတ်တော်မသိန်တော်ကြီးမြတ်စွာဘုရားစောစောတုန်းကတော့တကူနှုတ်ပြီးတော့နေရှာတယ်ယဟန်အစင်ခေါင်းဝင်ဝင်မြို့ရွာအစင်ဖရာကွင်ကျောင်းဤအစင်ကျောင်းတလင်းလို့ရှေးကသကပုံများဆိုကြတဲ့အတိုင်းယဟန်များရဲ့အစင်ခေါင်းဝင်ဝင်တဲ့ယဟန်များမှာတော့သာသနာဝန်ထမ်းယဟန်များမှာတော့လူဝတ်ကြောင်နေလို့အစင်လှဖို့ရာအတွက်ခေါင်းပေါ်မှာဖီးစရာလိမ့်စရာဘူကေဆိုတာလည်းမရှိစရုံးဆိုတာလည်းမရှိလှပအပြီးတော့နေလို့လို့နေလို့မို့ယဟန်အစင်ခေါင်းဝင်ဝင်ကြောင်းရစင်ကြောင်းတလင်းရဟတော်များတရင်300ဖြစ်တဲ့ကြောင်းများကြောင်းကထယံကကံမှုကြောင်းလေးပင်ဖြစ်လေကစားကြောင်းပါဝန်းကျင်ကြောင်းတလင်းတန်တန်ရှင်းရှင်းလှဲခြင်းပြီးတကလာရေအိုလေးများတဲလို့အမိုက်တရိုက်တွေရှင်းပြီးတော့လင်းပြီးတော့နေရင်ဖြင့်ကြောင်းလေးကြက်တရေရှိပြီးတော့နေတယ်ကြောင်းလေးလှပြီးတော့နေတယ်ဒါကြောင့်ကြောင်းရဲ့အစင်ကြောင်းတလင်းမြို့ရွာအစင်ဖရာကွင်တဲ့တောရွာမှာပဲဖြစ်ဖြစ်မြို့မှာပဲဖြစ်ဖြစ်တောရွာတွေမှာလဲရွာဥရွာထိတ်ကစီရီပထိုးတွေထုံသင်္ကန်းဖွေးဖွေးရွှေသင်္ကန်းဝင်းဝင်းတဲ့ရွှေထီတော်တဝင်းဝင်းတလင်းလင်းနဲ့ဆွဲလေသာတညာညာနဲ့ဆိုခဲ့ရင်ထိုကြေးရွာကြက်သေးရှိပါတယ်ထိုကြေးရွာလှပပါတယ်ရွာဥရွာထိပ်မှာဖရာငုတ်တို့တွေကကြိုးတာကကြိုးပဲ့တာကပဲ့ရိုင်းတာကရိုင်းနဲ့တာကနဲ့လို့ထုံသင်္ကန်းမကတ်ကြသဖြင့်စီရီတော်များကြီးတွေလည်းဟောင်းနွမ်းလို့ဆိုခဲ့ရင်ထိုရွာကြက်သေးမရှိထိုမြို့ကြက်သေးမရှိအယုတ်ဆိုးလို့ရွာဥရွာထိတ်ကစီရီကြီးကထီးပြတ်ပြီးတော့လေပတ်လေစစ်ကပြတ်နေတာကပြတ်နေအဲ့နေတာကအဲ့နေပဲ့နေတာကပဲ့နေရိုင်းနေတာကရိုင်းနေဆိုရင်တရွာလုံးကြက်တည်းမရှိတော့ဘူးရွာကိုချုံငုံပြီးကြည့်ရတာဒီပဲလှင်ကြက်တည်းမရှိအဲ့ရွာဥရွာထိတ်မှာစီရီဝတ်ထိုးကထုံသင်္ကန်းတပွေးပွေးနဲ့ရွှေထီးတော်တဝင်းဝင်းနဲ့ဆွဲလဲသံတညာညာနဲ့ဆိုခဲ့ရင်အဲ့ဒီရွာတရွာလုံးကြည့်လို့ကြက်သေးရှိပါတယ်ကြည့်လို့တင့်နေပါတယ်ကြည့်လို့လှပပါတယ်ထို့အတူမြို့ဦးမြို့ထိပ်မှာဖရာစေတီတော်မြတ်ကြီးကခြေတွေကျိုးစေတီတော်တွေကပဲ့တာကပဲ့အဲ့တာကအဲ့ပြက်တာကပြက်စသည်ဖြင့်ဖရာငုတ်တို့တွေပေါ်ပြီးတော့နေရင်ဖြင့်ထိုမြို့ကြက်သေးမရှိထိုမြို့မတင်တယ်ထိုမြို့မလှပမြို့ကျက်သေးမရှိုံသားမကမြို့တွင်းမှာနေကြတဲ့လူအပေါင်းတို့ရဲ့သရာတရားကိုလည်းပဲစိတ်စေတနာသရာတရားတွေကိုလည်းပဲအယုတ်ဆိုးနေကြပြီလို့သူတော်ကောင်းတွေကသိကြပါတယ်သူတော်ကောင်းတွေကအကဲခတ်ကြပါတယ်ကို့ရွာဦးရွာထိပ်ကဖရာကိုမှတင့်တင့်တဲတဲမပြုတ်ပြင်နိုင်ကြဘူးဆိုရင်ကိုမြို့ဦးမြို့ထိတ်ကဖရာကိုမှတင့်တယ်အောင်မပြုတ်ပြင်းနိုင်ရဘူးဆိုရင်ထိုမြို့မှနေတဲ့သူထိုရွာမှနေတဲ့သူတွေရဲ့စေတနာသရာအားနေကြပြီအမှတ်တမဲ့နိုင်ကြပြီအမှုမဲ့မမဲ့နိုင်နေကြပြီလို့သူတော်ကောင်းနေဆက်ဆက်ကအကဲကခံရပြီတကားလားအယုတ်ဆိုးရတယ်အားဒီလိုမဟုတ်ဘဲနဲ့ကိုမြို့ဦးမြို့ထိတ်ကကိုရွာဦးရွာထိတ်ကဖရာပထိုးစေတီရဲ့နေတာတွေကိုပြင်းသုံးသင်္ကန်းမရှိတာတွေကတ်တတ်နိုင်သေးရင်ရွှေသင်္ကန်းမှန်သင်္ကန်းတွေဆက်ကလူရမ်းပြီးတော့ရွှေထီတော်တဝင်းဝင်းဆွဲလဲသံတညာမြို့ဒီရွာကလူတွေတော်ကြပါပြီတယ်လို့သူတော်ကောင်းဖြစ်တဲ့လူတွေတတ်တွေကချီးကျူးကြတယ်ဂုံတင်းကြတယ်
လှကြပါပြီတဲ့စေတနာတွေလှကြပါပြီတဲ့တရားတွေလှကြပါပြီတဲ့ជីနူဝဲជីညူဝဲကောင်းကြပါပြီတဲ့လို့ဂုံတင်ခန့်ရတဲ့အပြင်မြို့ရဲ့ကျက်သေးဆောင်လည်းဖြစ်ကြတယ်မြို့ရဲ့ကျက်သေးဆောင်ကြီးတွေလည်းဖြစ်ပါမယ်မြို့တစ်မြို့လုံးလည်းလှပါမယ်အဲ့ဒီတော့ဘုန်းကြီးတို့အမရကူရာမြို့မှာအရှိပဲကြည်လိုက်ရင်လည်းကြောက်တော်ကြီးဖခင်ကပြင်စင်မောမှန်ထားလို့ကျက်သေးရှိလို့လှလိုက်တာမြို့ရဲ့မြောက်ပိုင်းစီကိုသွားလိုက်ပြန်ရင်လည်းဗထိုးတော်ကြီးဖခင်ဝိုင်းပြီးတော့ပြုကြပြင်ကြပြင်ဆင်ကြနဲ့အဲ့ဒီရက်ွက်အနိကဒကာဓမ္မအပေါင်းသူတော်ကောင်းတွေရဲ့စေတနာတရားအားတွေလှလို့မို့ဖခင်ကိုယ်တော်မြတ်ကြီးလည်းတပ်ပဲရွှေဘူးကြီးမြတ်စွာဘုရားဝင်ကိုလှမ်းပြီးတော့ကြည်လိုက်ပြန်ရင်လည်းပဲတင့်တယ်လို့ကြက်သေးရှိလို့လှပါလို့အနောက်မြို့ရဲ့အပိုင်းအလဲပိုင်းအနောက်ပိုင်းတခွင်းလှည့်ပြီးတော့ကြည်လာခဲ့ရင်လည်းပဲပြုပြင်မောမှန်ပြင်ဆင်ထားလိုက်တဲ့အတွက်ကြက်တရီတွေရှိလို့အဲ့ဒီထဲကမှရွှေမုံတော်မသိန်တော်ကြီးမြတ်စွာဘုရားလို့အခုဖြစ်လာတဲ့ဖယနီဘုရားကြီးကအင်မတန်ချောမောလာပါတဲ့ကြက်တရီနဲ့တက်နေလင်းနေသလိုလှပနေတဲ့အမျိုးသားအမျိုးသမီးရဲ့မျက်ခွက်မှာကြောက်ပေါက်မှတစ်ခွက်ရှိနေသလိုအင်မတန်ချောအင်မတန်လှတဲ့အမျိုးသမီးရဲ့မျက်ခွက်ပေါ်မှာကြောက်ပေါက်မှတစ်ခွက်ရှိတော့ရုပ်ပြက်သလိုအမရပူရာမြို့မြေမျက်နှာပင်ကြီးတစ်ခုလုံးချောမောလှပနေပါလျက်နဲ့ဖယနီဖယားလို့ဆိုတဲ့နှစ်ပေါင်း200လောက်ချုံဘုရားကိုယ်တော်မြတ်ကြီးကိုအကြောင်းအလျော်စွာတွေ့လာကြလို့မြို့မင်းမြို့ပါဒဂာဓမ္မပေါင်းသူတော်ကောင်းဒီနေ့တကွအနီးပဝန်းကျင်ရှိကြောင်းတိုက်အသီးသီးကတန်ဃာတော်ရှင်မြတ်ဒီကစူပေါင်းအားနဲ့အခုပြုရင်မောမှန်ပြင်းစင်းပြီးတော့လာတဲ့အခါမှာအာလုံးစိတ်စေတနာသရံညီကြတဲ့ဒဂာဓမ္မပေါင်းသူတော်ကောင်းဒီကတဆွမ်းသမျှကုသိုလ်ပါဝင်ပြီးတော့လာကြလို့အခုနဝကမှာကြက်ငွေအမရပူရာမျိုးနဲ့တကွာပါဝုတ်ကျင်တက္ကရာမဆ ਾਇ ရဆ ਾਇ ရတွေကလှူဒန်းလိုက်ကြတာသိမ်းပေါင်း32သိန်းကျော်ရရှိသွားပြီဖယားကြီးပြင်ဆင်မှုအများစုပေါင်းအားနဲ့ခြီလိုက်မှတ်လိုက်တော့သမိုင်းဝင်ဖယားကိုယ်တော်မြတ်ကြီးတဆူအဖြစ်နဲ့သာသနာသမိုင်းဝင်ဂန္ဓဝေမြောက်အောင်အမရပူရာမျိုးဦးမျိုးထိပ်ကျက်တရေဆောင်ဖြစ်နဲ့တည်ရှိပြီးတော့နေရုံမဲ့အဲ့ဒီတည်ရှိနေရမယ်ဘုရားကိုယ်တော်မြတ်ကြီးကိုဒီနေ့မမရှင်မော်တော်ရင်သင်သူသင်သားတကားတမပေါင်သူတော်ကောင်းတွေကလည်းပဲတို့ရဲ့ချွေးနေစားတဲ့ကနေပြီးတော့ငွေကြတစ်တောင်းဖြင့်လှူဒန်းကိုရောပူဇော်သမှုပြုကြပါကုန်ဤလို့လှူဒန်းကိုရောပူဇော်တဲ့ပွဲကြီးကလည်းပါရာမို့လို့ပရိသတ်ကြီးလိုက်ဆိုလိုက်စမ်းမှာဘုရားကိုယ်ကိုယ်တကူကျွဲအပင်မကြနိဗ္ဗာန်ရာဖယားကိုကွယ်တကိုးကျွယ်အပဲမကြနိဗ္ဗာန်ရာအဲ့ဒီလိုဘုရားရှင်ကိုရောမြတ်ကြီးကိုလူရန်ကိုရောပူဇော်တဲ့မှုကိုပြုခြင်းသည်တက်တော်တင်ရာဘုရားရှင်ကိုရောမြတ်ကြီးလေးစုတို့ရဲ့ကိုယ်စလဲတော်ကြီးလေးပါးသရင်300ဖြစ်တဲ့ရွှေမုတ်တော်မဟာသိန်းတော်ကြီးမြတ်စွာဘုရားကိုလူရန်ကိုရောပူဇော်ခြင်းဖြင့်ဘုရားကိုပူဇော်တာမဟုတ်လို့ဘုရားကိုကိုးကွယ်တာမဟုတ်လို့ဖះကိုစီကတာမို့လို့ဖះကိုအားကိုးတာမို့လို့အမှတ်ရှင်မော်တော်ရင်အတင်းသူအတင်းသားတက္ကရာမှာပေါင်သူတော်ကောင်းဒီမှာပိစုတ်ပန်ချိုးဘာရတတ်တလဲတန်တရာချိုးဘာရတတ်တလဲလို့မေးရင်ဖြင့်ကျန်းကန်ကဖြေထားတဲ့အဖြေနဲ့ပြောရရင်ဆိုလိုက်စမ်းမဖះကိုကွယ်တကိုးကျွယ်အပေမကြနိဗ္ဗာန်ရာအဲ့ဒီလိုဖခင်ကိုကိုယ်ကိုယ်လေးရှိပူဇော်လေးရှိတဲ့အမျိုးသားအမျိုးသမီးတွေမှာပစ္စုတ်ပန်ကျိုးဘာရတတ်တုံးဆိုရင်တကိုးကျွယ်ခြင်းဆိုတဲ့အကျိုးကိုရတတ်တယ်တကိုးကြည်ခြင်းဆိုတဲ့အကျိုးကိုရတတ်တယ်တကိုးကြည်ခြင်းတကိုးကျွယ်ခြင်းတကိုးတက်လာခြင်းတကိုးဆိုတာဘာတုံးဆိုရင်အရှိန်တွေတတ္တိတွေအဟုန်တွေကြီးထွားလာခြင်းဖခင်ကိုကိုယ်ကိုယ်ပူဇော်လိုက်တော့ဖခင်ရဲ့ဓာတ်တွေကကိုယ်မှာကူးပြီးတော့ဆိုပါတော့အမရှင်မတော်ရင်အသင်သူအသင်သားတက္ကရာမအပေါင်းသူတော်ကောင်းတွေကတို့ရွှေမုံထောမြတ်စွာဘုရားကိုလည်းတို့ဒီတစ်ခါကတိ35ချိန်မြောက်ကတိမှာပူဇော်မယ်လို့ဆိုလိုက်သည်နဲ့တပြိုင်နဲ့ဆုံးပြလိုက်သည်နဲ့တပြိုင်နဲ့ဘုရားကိုလှူမယ်ဘုရားကိုငွေတစ်တောင်းလှူမယ်ဘုရားကိုငွေတစ်တောင်းလှူမယ်ဘုရားကိုငွေတစ်တောင်းလှူမယ်ဆိုတဲ့ပုပ္ပစေတနာဇောတွေအစောကြီးတွေကသူတို့စိတ်ထဲမှာဖြစ်နေပြီ
ဆက်ရဆက်ရကာမောင်းတဲ့သူတွေကာနောက်ကလည်းရတဲ့သူတွေကပိုင်ရှင်တွေတဏ္ဏမှာလည်းပဲရွှေမုတ်တော်မာသိန်တော်ကြီးကိုတို့ကထဲရအောင်မှာတို့ကလှူရအောင်မှာရွှေမုတ်တော်မာသိန်တော်ကြီးများစွာဖျားပြုပြင်းတဲ့နေရာတို့ကပူဇော်ရအောင်မှာလို့စိတ်တွေကတဖွာဖွာဖြစ်ကုန်ပြီပရိသတ်ကြီးမဖြစ်ဘူးလားပုပ္ပစေတနာလို့ခေါ်တဲ့ရှင်းပိုင်းစေတနာတွေနဲ့ထတလဲလေဖရာကိုအာယုံရပြီးတကလားသရိယာလိုက်တိုင်းသရိယာလိုက်တိုင်းရွှေမုတ်တော်မာသိန်တော်ကြီးမြတ်စွာဘုရားနံဖြတ်သွားလမိရင်ပဲအဲတို့ဒီဖရာကြီးတို့လှူအောင်မှလှူအောင်မှစိတ်ကဖရာနဲ့တွေ့သွားအိမ်ကနေပြီးတော့ထိုင်နေရင်လည်းပဲအဲတို့ကထိန်ရင်ကြတော့ဖရာကိုတို့ရွှေမုတ်တော်မာသိန်တော်ကိုရောမြတ်ကြီးကိုတို့လှူအောင်မှဖရာကိုရောမြတ်ကြီးမှတဆူမဟုတ်ဘူးဤဘဒ္ဒကပမှာပွင့်သွားတဲ့ကာကုတံကောဏကုံကတ္တပဘောဓမဖျားလေးစုတရင်သုံးတော်မူတဲ့ဖျားကိုရောမြတ်ကြီးကိုတို့လှူရအောင်မှလှူရအောင်မှလှူရအောင်မှလို့ဆိုတိုင်းဆိုတိုင်းစိတ်နဲ့ဖျားနဲ့တွေ့ပါတယ်စိတ်နဲ့ဖျားနဲ့ပေါင်းပါတယ်စိတ်နဲ့ဖျားနဲ့လုံးပါတယ်စိတ်နဲ့ဖျားနဲ့ကပ်ပါတယ်မကပ်ဘူးလားပိဋကကြီးအဲ့ဒါဗုဒ္ဓနုတ္တိလို့ခေါ်ပါတယ်ဖျားနဲ့စိတ်နဲ့ကပ်တော့ဖျားဆိုတာဘုံတော်နန္ဒကံတော်နန္ဒညံတော်နန္ဒတို့ရဲ့ပြည်စုံတော်မူတဲ့ဖျားကိုယ်တော်မြတ်ကြီးတကောတော်နန္ဒတတ္တိတော်နန္ဒတို့နဲ့ပြည်စုံတော်မူတဲ့ဖျားကိုယ်တော်မြတ်ကြီးအဲ့ဒီဘုံတော်နန္ဒရှင်ကံတော်နန္ဒရှင်ညံတော်နန္ဒရှင်ဖြစ်တော်မူတဲ့ဖျားကိုယ်တော်မြတ်ကြီးကိုစိတ်ကသရိယာတိုင်းသရိယာတိုင်းအဲ့ဒီဖျားရဲ့တကောတွေအဲ့ဒီဖျားရဲ့တတ္တိတွေအဲ့ဒီဖျားရဲ့အရှင်တွေအဲ့ဒီဖျားရဲ့အဟုန်တွေကစိတ်ထဲမှာကူးတယ်တဲ့ကူးတယ်ဘုန်းကြီးတို့ဓမ္မတွေငပြောဖက်တော်၎င်းပောက်ဖက်တော်၎င်းဗန္တာရွက်ဖက်တော်၎င်းဖက်တစ်ခုခုနဲ့အင်မတန်မှွေးကြိုင်တဲ့စပယ်ပန်းတို့ဇွန်ပန်းတို့အမတန်မှွေးကြိုင်တဲ့စပယ်ပန်းတို့ဇွန်ပန်းတို့ကိုထုတ်ပြီးတော့ထားလိုက်ငပြောဖက်သုံးမုတ်ပေါက်ဖက်ပေါက်ရွက်ဗန္တာရွက်အစရှိတဲ့အရွက်ဒီမှာငကိုတို့ကအမွှေးနံမရှိတော့လဲပဲပိဋကကြီးငပြောရွက်မှာငကိုတို့ကမှွေးတဲ့အနံရှိရဲ့လားအဲ့ဒီငပြောရွက်တို့ပေါက်ရွက်တို့အစရှိတဲ့အရွက်တခုခုမှာအင်မတန်မှွေးကြိုင်တဲ့ဇပယ်ပန်းကိုထည့်ပြီးတော့ထုတ်ထားလိုက်တော့ငပြောရွက်ပေါက်ရွက်ဒီမှာအမွှေးနံနေမကူဘူးလားဇပယ်ပန်းနေဇွန်ပန်းနေဖယ်ပြစ်လိုက်ပြီးတဲ့နောက်ဒီငပြောရွက်မှာအမွှေးတက်မကြံရဘူးလားအဲ့ဒါလိုပဲမြို့ကောင်းသာအမတ်ရှင်မော်တော်ရင်သင်သူသင်သားတရားဓမ္မအပေါင်းသူတော်ကောင်းဒီမှာပဲဖြစ်ဖြစ်ဒီနေ့တရားနာနေကြတဲ့တရားဓမ္မအပေါင်းသူတော်ကောင်းဒီမှာပဲဖြစ်ဖြစ်ရွှေမုတ်တော်မာသိန်တော်ကြီးမြတ်စွာဘုရားကိုလှူဘူးတမ်းဘူးပူဇော်ဘူးရတဲ့တရားဓမ္မပေါင်းသူတော်ကောင်းဒီမှာပဲဖြစ်ဖြစ်ငါတို့ဘုရားကိုလှူရအောင်မှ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 လို့ဘုရားကိုတရိယာပြီးတော့နေတဲ့စိတ်ဘုရားရည်ဟူသောဇွန်ပန်းဇပယ်ပန်းအမွှေးနံ့နေဂုံယနံ့နေတင်းနေတဲ့ဘုရားဆိုတဲ့အာယုံပန်းကိုထုတ်တလို့နေတဲ့အမျိုးကောင်းသားမျိုးကောင်းသမီးတွေရဲ့စိတ်မှာဖခင်ရဲ့တကူတွေဖခင်ရဲ့တတ္တိတွေဖခင်ရဲ့အရှင်တွေမကူဘူးလားအဲ့ဒီလိုကူတော့ဖခင်တကူဖခင်တတ္တိဖခင်အရှင်တွေကူလာတော့ဖခင်ကိုယ်တော်မြတ်ကြီးဆိုတာကတကူတော်အနန္တအရှင်သူတော်ဘာတို့တေချောင်းချမ်းလို့မရတဲ့ဖခင်သူတော်ဘာတို့လက်နဲ့နဲ့အသက်မထွက်ရတဲ့ဖခင်သူတော်ဘာတို့လောက်ချမ်းတက်ပြလို့မအောင်မြင်နိုင်တဲ့ဖခင်အတွင်းရအပြင်ရမှန်သမျှတွေကိုအောင်မြင်တော်မူတဲ့ဖခင်ကိုယ်တော်မြတ်ကြီးဖြစ်တော့အဲ့ဒီဖခင်ရဲ့တကူတွေကူးလာတော့ဒီမျိုးကောင်းသားမျိုးကောင်းသမီးမှလည်းပဲတကူတွေကြီးလာတယ်တဲ့တတ္တိတွေကြီးလာတယ်အရှင်တွေကြီးလာတယ်အဟုန်တွေကြီးလာတယ်ဒါကြောင့်ပါဠိတော်ကဗုဒ္ဓသာပူဇာမဟာတေဇဝန္တောဗုဒ္ဓသာဖခင်ရှင်ကိုယ်တော်မြတ်ကြီးအဆူဆူအပေါင်းအားဗုဒ္ဓသာဘုန်းတော်အနန္တသခင်ဖခင်ကိုယ်တော်မြတ်ကြီးအပေါင်းအားပူဇာပူဇော်ခြင်းသည်ပူဇော်မှုကိုပြုခြင်းသည်ဝါစိတ်အဖြင့်အာယုံယူခြင်းသောဗျာရှင်ကိုယ်တော်မြတ်ကြီးကိုတတ်ဆွမ်းများထူထမ်းကိုရောပူဇော်ခြင်းဆိုတဲ့ဒီအမှုကိုပြုခြင်းသည်မဟာတေဇာဝန္တောကြီးကျယ်ကြီးထွားတဲ့တကိုးမြကိုရစေတရရောက်စေတသည်ဟောဒီမုတ်ချမသွေဖြစ်ရပါပေတည်း
ဆိုလိုက်စမ်းပါဦးဖယားကိုယ်ပွဲတကိုးကျွဲအပေမကြနိဗ္ဗာန်ရာအော်အဲ့ဒီလိုဖယားကိုလှူရအောင်မလှူရအောင်မဆိုတာနဲ့ပဲတကိုးကကုကုံမီနောက်လှူဒန်းနေပြီဆိုတော့လှူနေပြီလှူနေပြီဆိုတော့ပစ္စုပန်ဘုံစစေရနာလှူပြီတဲ့နောက်တို့အောင်းသွားပြန်ပြီ35ချိန်ပြောက်မဟာဗုဒ္ဓကြီးကိုအကြောင်းပြုပြီးတကားလားရွှေမုတ်တော်မာသိန်တော်ကြီးမြတ်စွာဘုရားကိုတို့ငွေကြတဲ့တောင်းဖြင့်ပူဇော်ရပြီလို့တွေးမိတိုင်းတွေးမိတိုင်းပီတိလိုက်ထပြီးတော့ဝမ်းမြောက်ဝမ်းသာလည်းပဲမဖြစ်နိုင်ဘူးလားအဲ့ဒီလိုဝမ်းသာနေတိုင်းဝမ်းသာနေတိုင်းလဲဝမ်းသာနေတဲ့မြို့ကောင်းသားမြို့ကောင်းသမီးရဲ့စိတ်ကလေးကဖယားနဲ့တွေ့မနေဘူးလားဖျားရီဟူသောမှုေးကြိုင်လာတဲ့ဂုံတော်အနန္တနဲ့မှုေးကြိုင်လာတဲ့ဇွန်ပန်းစပယ်ပန်းကိုမိမိစိတ်တည်းဟူသောဖက်နဲ့ထုတ်နေရမရောက်ဘူးလားအဲ့ဒီလိုအပရစေတနာပိုင်းနေတဲ့ဝမ်းမြောက်ဝမ်းသာဖြစ်နေတဲ့အချိန်မှလည်းပဲဖျားရဲ့တကူတွေဖျားရဲ့တတ္တိတွေဖျားရဲ့အရှင်တွေကူးခြင်းကြောင့်သောမျိုးကောင်းသားမျိုးကောင်းသမီးမတကူတွေကြီးထွားပြီးတော့လာတတ်တယ်တကူကြီးထွားလာတော့ဘာဖြစ်တုံးတပ်ပသိတိတဲ့အလုံးစုံကိစ္စတွေပြီးစီးတယ်တကိုးကြည့်လာတော့အိုးမြေလေးကိုမိုးပြန်ဆိုတဲ့ပုံကိုကြီးတွေတကိုးရှိလို့မြေထဲရှိုးလိုက်မိုးပြန်လိုက်ဆိုတဲ့အလုံးစုံကိစ္စပြီးသလိုပဲတဲ့ထိုကဲ့သို့ဖျားကုန်းတွေကိုအာယုံပြုပန်းများသဖြင့်တကိုးတတ္တိရှိနေတဲ့အမျိုးသားအမျိုးသမီးကြံလိုက်ရင်ကိစ္စတွေပြီးပါတယ်ဖြစ်ကျင်တဲ့ကိစ္စတွေဖြစ်ရတယ်မဖြစ်သေးတဲ့ကိစ္စတွေလည်းပဲဖြစ်ပေါ်လာရတယ်ရန်စီစိတ်ကူးလိုက်သည်များ၏အောင်ရတယ်ပြောလိုက်သည်များ၏အောင်ရတယ်လှုပ်လိုက်သည်များ၏အောင်ရတယ်အဲ့ဒီလိုတပ်ပသိတိကိုအားဖြင့်၎င်းနှုတ်အားဖြင့်၎င်းစိတ်အားဖြင့်၎င်းကိစ္စလုံးစုံပြီးစီခြင်းဆိုတဲ့တကူတတိကိုရကြတယ်ဒါကြောင့်ဖျားကိုယ်ွယ်တကူကျွယ်တယ်တန်တရာကြတော့ဘယ်နဲ့တုံးလို့ဆိုတော့အပေမကြနိဗ္ဗာန်ရတဲ့အပေလေးပါး၆ကြီးတဲ့ကြမသွားဘူးသူ့စိတ်ကလေးကဖျားနဲ့ကတ်တာတာဖြစ်တော့ဖျားကအပေကြတဲ့တတဝါမှမဟုတ်ပဲဖះကအပယ်ကြတဲ့ပုဂ္ဂိုလ်မှမဟုတ်ပဲပဲသူကဖះကိုကတ်ထားတယ်ဖះကိုဖက်ထားတယ်ဖះကိုပီထားတယ်ဖះကိုဖះနောက်မှာပုံထားတယ်ဆိုတော့ဖះကိုလို့ရဖြစ်တဲ့နိဗ္ဗာန်ရွာကိုရောက်နိုင်တယ်ဖះရောက်တဲ့နိဗ္ဗာန်ကိုရောက်နိုင်တယ်ဖះဝင်တဲ့နိဗ္ဗာန်ကိုဝင်နိုင်တယ်ဖះကိန်းတဲ့နိဗ္ဗာန်မှာကိန်းနိုင်တယ်ဒါကြောင့်တန္တရာယောကဘာလို့ဆိုရင်အပယ်လေးပါးကြမသွားတဲ့အပြင်နိဗ္ဗာန်ကိုရနိုင်တယ်နိဗ္ဗာန်ကိုရောက်နိုင်တယ်တန္တရာယောပိစ္ဆုပန်ယောကတကူကြီးထွက်လာခြင်းဆိုတဲ့အကျိုးကိုရနိုင်တယ်ဒါကြောင့်ဆိုလိုက်စမ်းပါဖယားကိုကွယ်တကူကျွယ်အပယ်မကြနိဗ္ဗာန်ရာတရားကိုကွယ်ပညာကျွယ်အပေမကြနိဗ္ဗာန်ရာဟောတရားကိုကိုကိုွယ်တရားကိုစီကတရားနာလေးရှိတရားအားထုတ်လေးရှိတဲ့ပုဂ္ဂိုလ်များကြတော့တရားကိုကိုွယ်ပညာကျွဲတဲ့ပစ္စုပန်ကျိုးဘာတော့ဆိုတော့အသိပညာဉာဏ်တတ်တွေကျွဲဝလာတယ်မသိသေးတာတွေသိလာတယ်သိပြီးသားတွေထပ်ပြီးတော့ရှင်းလာတယ်အယူအဆင်မတန်ရှင်းသေးတာတွေတန်ရှင်းပြီးတော့လာစေတယ်ဒီနေ့ဘုန်းကြီးတို့ဒကာဓမ္မတွေတရားတော်ကိုသုံးညတိုင်တိုင်တရားတော်ကိုနာကြတော့တညတညနာလိုက်တိုင်းနာလိုက်တိုင်းတစ်လုံးသိနှလုံးသိတစ်လုံးသိနှလုံးသိနဲ့အသိတွေမတိုးဘူးလားအခုဟောနေတဲ့တရားကိုပဲလင်ဖះကိုကိုယ်ကိုယ်စိတ်ကချင်းကြောင့်ပစ္စုပ္ပန်မှာတကူတွေကြီးထွားနိုင်တယ်ဆိုတဲ့အသိတွေနာလိုက်ရတော့အဲ့ဒီအသိတွေအဲ့ဒီဘဟုသုတတွေတိုးမလာဘူးလားအဲ့ဒါတရားကိုယ်ဝယ်ခြင်းကြောင့်အသိတိုးတယ်ဆိုတာတရားနာယုံနဲ့ကိုအသိတွေတိုးတရားကိုလက်တွေ့ကျင့်ပြီးဝိပဒနာလက်တွေ့ရှုနေပြီဆိုတော့မတည်ဘူးသေးတဲ့ယုံနာတွေကိုသိလာတယ်။ငါပဲသူပဲအထင်လွဲပြီးတော့သိနေတဲ့အလွဲသည်တွေပျောက်သွားပြီးတော့ယုံနာပဲလို့သိတဲ့အသည့်တွေယုံနာရဲ့ဖြစ်ပျက်နေတဲ့သဘောဖြစ်ပျက်နေတဲ့သဘောအဖြစ်နဲ့သိတဲ့အသည့်တွေအဲ့ဒီယုံနာအဖြစ်ပျက်တွေကုံဆုံးချုပ်ငိမ့်သွားတဲ့ဏိရောဓသစ္စာနိဗ္ဗာန်ကိုသိတဲ့အသည့်တွေအရိယာဖြစ်ပြီဆိုတော့အဲ့ဒီယုံနာတွေဖြစ်ပျက်နေတဲ့သဘောတွေရဲ့ကုံသွားဆုံးသွားတဲ့ဖြစ်ပျက်မရှိတော့တဲ့ဖြစ်ပျက်ကုံဆုံးသွားတဲ့နိဗ္ဗာန်ကိုပင်မြင်သိနိုင်တဲ့အသည့်တွေသောတာပန်ညာအတိတဂရကညာအတိအနာကညာအတိမညာဖုံညာနဲ့ယဟနာယောက်ျားယဟနာမအတိဆိုတဲ့အတိတွေမတိုးဘူးလားတရားကိုကိုယ်ပညာကျွယ်အပေမကြနိဗ္ဗာန်ရာအဲတရားကိုကိုယ်တရားအားထုတ်တရားနာတရားအလုပ်တွေလုပ်တော့
ပစ္စုပ္ပန်မှာအတိညာဏ်နေတိုးတယ်အတိညာဏ်နေကျွဲတယ်ဘယ်ထိကျွဲတော့ယဟနာဖြစ်ပြီးယဟနာမှာဖြစ်ပြီးတော့နိဗ္ဗာန်သိသည့်အထိတက်သွားမယ်တဲ့ဒါပစ္စုပ္ပန်ကျိုးတန်ត្រာကျိုးကဘာတော့အပေမကြနိဗ္ဗာန်ရာဒါကြောင့်တရားကိုဝယ်ပင်ညာကျွဲအပေမကြနိဗ္ဗာန်ရာတန်ဃာကိုွယ်တော့ဘောလို့ဆိုတော့ဆိုလိုက်စမ်းပါတန်ဃာကိုွယ်စီစိန်ကျွယ်အပေမကြနိဗ္ဗာန်ရာတန်ဃာကိုကိုွယ်တန်ဃာဟောတာပြောတာကိုနားထောင်တန်ဃာကိုလှူဒန်းတန်ဃာကိုစီကတ်တပံများတော့ပစ္စုပန်ကျိုးဘာဖြစ်တတ်တုံးဆိုတော့တန်ဃာကိုွယ်စီစိန်ကျွယ်တဲ့စီစိန်ဥစ္စာတွေတဖြည်းဖြည်းတရိပ်ရိပ်တိုးလာတတ်တယ်မရှိသေးတဲ့စီစဉ်တွေရှိလာစေတတ်တယ်မရသေးတဲ့စီစဉ်တွေရလာစေတတ်တယ်မပြည့်စုံသေးတဲ့စီစဉ်တွေပြည့်စုံလာတတ်တယ်။ဘာပြုလို့တော့ဆိုတော့တန်ဃာဆိုတာလေယာမြေကောင်းနဲ့တူလို့တန်ဃာဆိုတာကောင်းသောအကျင့်တွေကိုအကျင့်ကြံကျိုးကိုအားထုတ်နေတဲ့ပုဂ္ဂိုလ်တွေမို့လို့လေယာမြေကောင်းနဲ့တူတယ်။လေယာမြေကောင်းနဲ့မှစိုက်လိုက်ပြိုလိုက်ရတဲ့သူသည်တစ်နှစ်တည်းတစ်နှစ်အတိအနံတွေဖွင့်ဖြိုးရပြီးတကားလားစီးပွားဥစ္စာတွေတိုးလာသလိုငွေရွှေစရှိတဲ့ယရနာတွေအပေါ်လျံနေတိုးတက်ပြီးတော့လာတတ်သလိုတန်ဃာကိုကိုယ်ဝယ်စိတ်ကလှူဒန်းပူဇော်ရခြင်းကြောင့်တန်ဃာကိုဆွမ်းလောင်းခြင်းသင်္ကန်းလှူခြင်းအစရှိတဲ့ပရိက္ခရာပစ္စည်းတွေကိုလှူဒန်းထောက်ပံ့ပူဇော်ပြီးတော့ပူဇော်နေလေရှိခြင်းကြောင့်လေယာမြေကောင်းထဲမှာစိုက်ရပြရသလိုကောင်းမှုတရားစီစဉ်တရားတွေတိုးပွားပြီးတော့လာစေတတ်တယ်တဲ့ဒါပစ္စုပ္ပန်ကျိုးတန်ត្រာကျိုးကတော့အပေမကြနိဗ္ဗာန်ရာဒါကြောင့်ဆိုလိုက်စမ်းပါတန်ဃာကိုကိုယ်စီစိန်ကျွယ်အပေမကြနိဗ္ဗာန်ရာဒါဖြင့်အမှတ်ရှိမော်တော်ရင်အသင်းသူအသင်းသားတက္ကရာမှာပေါင်းသူတော်ကောင်းတွေကအဲ့ဒီသုံးချက်တော့ဖရာကိုကိုယ်တရားကိုကိုယ်တန်ဃာကိုကိုယ်ဆိုတဲ့ကောင်းမှုကြီးကိုတို့ပြည့်စုံအောင်ကြိုးစားနိုင်တဲ့နေအခုရွှေမုတ်တော်မာတိန်တော်ကြီးမြတ်စွာဘုရားကိုကထိန်ပွဲကြီးနဲ့ရှင်တွဲပြီးတော့ပူဇော်တဲ့အတွက်ဘုရားပူဇော်တဲ့ကောင်းမှုကြီးဘုရားကိုယ်ဝဲတဲ့ကောင်းမှုကြီးပါသွားပြီးတရားဝဲကြီးသုံးညတိုင်တိုင်ဆင်တွဲခြင်းပါပြီးတကလားမိမိတို့လည်းနာသူတော်ဘာတွေကိုလည်းပဲဆက်ရဆက်ရပြီးတန်ခါကိုယ်ဝဲတဲ့မှုကြီးကတော့35ချိန်တိုင်တိုင်35နှစ်တိုင်တိုင်တန်ကြီးကရီမှန်းပြီးတကလားကထိန်သင်္ကန်းတွေလှူဒန်းပြီးတော့လာခဲ့တဲ့ကောင်းမှုကြီးကြောင့်တန်ခါကိုယ်ဝဲတဲ့မှုကြီးလေးပါသွားပြီးပိဒါကြီးပါမသွားဘူးလားအဲ့ဒီလိုသုံးချက်စုံကောင်းမှုတွေကိုကြိုးပမ်းအားထုတ်ပြုလုပ်ကြခြင်းဖြင့်ယနေ့ပရိသတ်ပေါင်းသူတော်ကောင်းတွေကလည်းတရားတော်ကိုနာယူနေကြခြင်းဖြင့်မိမိတို့ကိုမိမိတို့ကြာမင်းကြီးရဲ့ရှစ်ခိုးခြင်းခံရတဲ့လူဘဝကိုရယူနိုင်ကြတဲ့အချိန်နဲ့အမတ်ရှိမတော်ရင်သင်သူသားတရားဓမ္မပေါင်းသူတော်ကောင်းတွေယခုလိုဖရာတရားတန်ခါယရဏသုံးပါးကိုပူဇော်တဲ့ကောင်းမှုကြီးကိုပြုလုပ်နေခြင်းနေတဲ့အချိန်ကိုတရားမင်းကြီးရဲ့ရှေခိုးခြင်းခံရတဲ့လူဘဝကိုရယူနိုင်တဲ့အချိန်လို့ဘုရားတော်မြတ်ကြီးကဟောတော်မူခဲ့တယ်။တရားမင်းကြီးရဲ့ရှေခိုးခြင်းခံရတဲ့လူတူးလူစန်းဖြစ်တဲ့အချိန်တရားမင်းနဲ့ဘုန်းကြီးတို့လောကီလူသားတွေဆိုတာလောကီလူသားတွေကသာတရားရှေခိုးကြရတာတရားမင်းကြီးကရှေခိုးကံယနေ့တရားဓမ္မပေါင်းသူတော်ကောင်းတွေကရှေခိုးတဲ့ဘက်ကနေရတယ်ဘာပြုလို့တော့ကိစ္စကြီးငယ်လေးရှိပြီးအန္တရာယ်လေးတစ်ခုခုတွေ့တော့မှဆိုရင်အမလေးဖရာတကြမလို့ဒီပေးစို့ရစို့မှလွတ်ပရစေဖရာတကြမလို့လို့ဖရာနောက်ကတရားပါတပြီးတော့မတော်မူပါမပါစေသားမစေသားလို့တိုက်တယ်ကြရတယ်ဖရာတကြမလို့လို့ဆိုပြီးတော့မတိုက်တယ်ကြဘူးလားပေးသားပေးစို့ရစို့အန္တရာယ်စို့တွေကြက်မဲ့လက္ခဏာတွေ့ရင်ဖရာတကြမလို့ဒီပေးစို့ရစို့မှလွတ်ပါစေသားကိုကိစ္စကြီးငယ်တခုအောင်မြင်ရေးကိစ္စလမ်းတခုကိုဆောင်ရွက်ပြန်ရင်လည်းပဲဒီအလုံငန်းကြီးဖရာတကြမလို့အောင်ပါစေသားဒီလုံငန်းကြီးဖရာတကြမလို့ပြီးပါစေသားနဲ့ဖရာတကြမလို့ဖရာတကြမလို့လို့မပြောကြဘူးလားဒါဖြင့်ဖရာရဲ့နောက်မှာတကြကိုဘုန်းကြီးတို့တတွေတရားဓမ္မတွေအားကိုးကြတယ်ဆိုတဲ့လက္ခဏာမပေါ်ဘူးလားအဲ့ဒီလိုပေါ်တဲ့အတိုင်းလူသားတွေပါသမျှတရားကိုအာကိုကြတဲ့တရားအတွက်ပူဇော်ကြတဲ့တရားကိုအမျိုးမျိုးသောပူဇော်ပွဲတို့ဖြင့်ပူဇော်ပြီးတကလားမတော်မူပါကဲတော်မူပါလို့ပြောကြတယ်လူပြည်လောကကလူသားမဏိကိုမဆိုးထနဲ့လူဒိတ်ဒိတ်ကျဲလူမင်းဆိုရစာအာနာပိုင်တို့ကပင်နဲ့က
ထိုတရားမင်းကြီးကိုပူဇော်ကြရတဲ့ကိုယ်ခွဲကြရတဲ့အားကိုးကြရတဲ့မြန်လို့ကြရတဲ့တဲ့အဲ့ဒီလိုလူအလုံးကမင်းစိုးရာဇာတွေအပါဝင်လူအလုံးကကိုယ်ခွဲစီကရှ िख ိုးကြတော့နေရတဲ့တရားမင်းကြီးကပြန်ပြီးတော့ရှ िख ိုးခံရတဲ့လူဆိုရင်ပရိသတ်မထူးဘူးလားမဆမ်းဘူးလားမထူးဆမ်းဘူးလားဥပမာလေးတစ်ခုနဲ့ပြောမယ်ဆိုရင်အမေအဖေနဲ့သာသမီမိဘနဲ့သာသမီသာသမီကမိဘကိုရှ िख ိုးရတယ်ပူဇော်ရတယ်လက်အုပ်ချီရတယ်အယုဒ္ဓိပေးရတယ်ရိုးရဓမ္မတာသာသမီတွေကမိဘတွေကိုရှ िख ိုးရတယ်ပူဇော်ရတယ်အဲ့ဒါမိဘကပြန်ပြီးတော့ရှ िख ိုးခံရတဲ့သာလို့ဆိုရင်ပိဋကကြီးထူးတဲ့သာလားမထူးတဲ့သာလားဆန်းတဲ့သားလားမဆန်းတဲ့သားလားမိဘကပြန်ပြီးတော့ရှ िख ိုးခံရတဲ့သမီးလို့ဆိုရင်ဒီသမီးဟာထူးတဲ့သမီးလားမထူးတဲ့သမီးလားအဲ့ဒါဘယ်ချိန်တော့ကိုကမိဘကြီးသားသမီးကမိဘကြီးအမျက်ရှ िख ိုးခဲ့ရတာအမေဖေကသားပြန်ရှ िख ိုးရတဲ့အချိန်ဆိုတာဘယ်ချိန်တော့ရှင်ပြုတဲ့အချိန်ရဟန်းခံတဲ့အချိန်ကိုသားလေးရှင်ပြုတော့ကိုရင်လေးဖြစ်သွားတော့အမေဖေလေးကပြန်ပြီးတော့ရှင်မခိုးကြဘူးလားဒါဖြင့်အသက်ကလေးကငယ်ငယ်ကလေးဖြစ်ပါလေအသက်နဲ့ငိုကကိုကိုရှင်ခိုးနေတဲ့သားဖြစ်ပါလေအသက်နဲ့အခုကိုကပြန်ပြီးတော့ရှင်ခိုးရတယ်လို့ဆိုတော့ဒီသားလေးဟာဖယားသားတော်လေးဖြစ်နေ120သောသိက္ခာသီလတွေကိုထိမ့်သိမ်းစောင့်ရှောက်တယ်ဆိုတဲ့ထူးခြားတဲ့အမှားသားရှိလို့မိဘတွေကပြန်ရှင်ခိုးရတယ်ဆိုတာမသေးကြဘူးလားအဲ့ဒါလိုပဲတရားမင်းကြီးကတရားမင်းကြီးကိုအလုံးအဝိုင်းပြီးတော့ရှ िख ိုးနေကြရပါလေ။ဒီနေ့အမတ်ရှင်မတော်ရင်သင်သူသင်သားတရားဓမ္မပေါင်းသူတော်ကောင်းတွေကိုတရားမင်းကြီးကပြန်ရှ िख ိုးတယ်လို့ဆိုရင်ဖြင့်အမတ်ရှင်မတော်ရင်သင်သူသင်သားတွေထူးတဲ့သူတွေလားမထူးတဲ့သူတွေလားဒီတော့တရားမင်းကြီးကပြန်ရှ िख ိုးခြင်းပြုတာခံရတဲ့သူတွေဘယ်နှမျိုးရှိတော့ဆိုရင်လေးမျိုးရှိတယ်လို့ဘုရားကိုယ်တော်မြတ်ကြီးဟောတော်မူတယ်လေးမျိုးရှိတယ်တဲ့တရားမင်းကြီးရှိခိုးခြင်းခံရတဲ့သူလူလေးမျိုးကဲအဲ့ဒါဘယ်သူတွေတုံးလို့ဆိုတော့သုဒ္ဓမဒါနာတရားကောင်းမှုပွားတရားရှိခိုးသည်သီလတရားကောင်းမှုပွားတရားရှိခိုးသည်သမထတရားကောင်းမှုပွားတရားရှိခိုးသည်ဝိပဿနာတရားကောင်းမှုပွားတရားရှိခိုးသည်ဩတရားမင်းရှိခိုးခံရတဲ့လူလူလူဇန်၄ယောက်ဘယ်နှယောက်တဲ့တော့မြေသားအဲဘယ်လိုလူတွေတုံးလို့ဆိုတော့ဒါနာတရားကောင်းမှုတွေပွားများအောင်ကြိုးစားနေတဲ့လူအမျိုးသားအမျိုးသမီးသီလတရား၅ပါးသီလလုံအောင်၈ပါးသီလလုံအောင်၉ပါးသီလလုံအောင်နေပြီးတော့ထိမ့်သိမ်းစောင့်ရှောက်နေတဲ့လူအမျိုးသားအမျိုးသမီးဗုဒ္ဓံဥဒ္ဒတိမေတ္တာစတဲ့သမထတရားတွေကိုအမြဲမပြတ်ပွားများမယိုအားထုတ်နေတဲ့အမျိုးသားအမျိုးသမီးဝိပဿနာတရားကိုပွားများမယိုအားထုတ်နေတဲ့အမျိုးသားအမျိုးသမီးတဲ့အဲ့ဒီ၄ယောက်အဲ့ဒီ၄မျိုးသောအမျိုးသားအမျိုးသမီးတို့ကိုတရားမင်းကြီးကပြန်ပြီးတော့ရှ िख ိုးပါတယ်ဘာပြုလို့ရှ िख ိုးတာတော့လို့ဆိုတော့နမတာမိကျေးဇူးကိုတင်ခိုးရင်ကိုမြန်လို့လို့မို့ရှ िख ိုးရှ िख ိုး၍နေရပါပေတည်ကျေးဇူးတင်လွန်တော့ငါရှ िख ိုးပါတယ်တဲ့တရားမင်းကြီးကိုယ်တိုင်ကပြောတဲ့စကားကျေးဇူးတင်လွန်တော့ငါရှ िख ိုးရပါတယ်ကျေးဇူးတင်လွန်တော့သူတို့ရဲ့ဂုံအင်းတွေကိုမြန်လို့လို့မို့ငါရှိခိုးရပါတယ်မာရလီလို့တရားမင်းကြီးကိုယ်တိုင်ကမာရလီကိုဖြေတဲ့စကားဘယ်တော့ကဖြေခဲ့တာလို့ဆိုတော့ဘုန်းကြီးတို့ဖခင်သက်တော်ထင်ရှားရှိစဉ်ကဖခင်ရှင်ကိုရောင်မြတ်ကြီးကသက်တော်ထင်ရှားဖခင်ရှင်ကိုရောင်မြတ်ကြီးကတာဝတိပြည်မွန်ဇေရွန်ရွှေကြောင့်ကေအောင်မွေလျော်စံနေတော်မူတဲ့အချိန်ဟိုးတာဝရိန္ဒနတ်ပြည်မှာတရားမင်းကြီးကနန္ဒဝဥယင်ထွက်ပြီးတော့ကြည်မလို့နန္ဒဝဥယျံဘက်ထွက်ပြီးတော့အပန်းဖြေမလို့မာရလိကိုယထာပြင်ခိုင်းတာတရားမင်းကတခါတခါ
နန္ဒုဥယျာဉ်ကြည့်ရှုဖို့ဆိုပြီးတော့အပန်းကြီးထွက်တတ်တယ်ယထာပြန်ပြီးအဲ့ဒီလိုနဲ့တခါတော့မာဒလိကိုတရားမင်းကြီးကခိုင်းတယ်အာယောဇေဟိသမ္မမာဒလိသူဘုံမိန်တတနာယသမ္မမာဒလိအချင်းမာဒလိသူဘုံမိန်အင်မတန်ပျော်ရွှင်စရာကြည်လူစရာကောင်းတဲ့နန္ဒုံဥယျာဉ်ကြီးကိုတတနာယကြည့်ရှုဖို့ရာအာဇိညတထငါစီတော်မြဲဖြစ်တဲ့အာဇာနီမြင့်ကရှင်ရဲ့ယထာကိုအာယောဇေဟိကရှင်လိုက်ပါလောအမောင်မာဒလီငါနန္ဒုံဥယျာဉ်ကြီးပဲထွက်ပြီးတော့ပျော်စရာရွှင်စရာတီးမုတ်ကခုံပြီးတော့ပျော်ပါနေကြတဲ့နတ်တနတ်သမီးတွေကိုကြည့်ပြီးတော့ငါလည်းပဲပျော်ခြင်းနဲ့အဲ့ဒီကိုသွားရအောင်ယထာပြင်ပေတော့လို့ခိုင်းပြီးတော့မာဒလီကယထာကိုပြင်းမြင်းတွေကိုကခင်းခြင်းတင်တာတွေခင်းဆင်းတဲ့နဲ့တန်သာရီဆင်းနပန်းနပန်းကုန်ဒီနပန်းပွင့်ဒီပန်းဆိုင်ပန်းကုန်ဒီဆင်းတဲ့နာရီဆင်းအဲ့ဒီလိုပြင်းဆင်းပြီးလို့အလုံးပြည့်စည်ပြီဆိုတော့ယထာကတရားမင်းကြီးရဲ့ဝေဇယန္တနတ်ပြတ်တနတ်မှချင်းကပ်ပြီးတော့အဆင်းဆင်းဖြစ်ပြီဆိုရင်ပဲမာရလိကလက်ဥချီးပြီးတော့တရားမင်းကြီးကိုရှောက်တယ်အာယုတော်ဒီဒီဝအာဇိညရထောယတ္တဒါနိကာလမင်းယတိเทวะอาศีมินญาณเทวตาวรินทาสู้แต่โอโพธิจามินดิศีลจามินนี้ด้วยอาสัญญาระโทอาสานิมินကိုอายุตောกัดရှင်อัปปาบีเปลี่ยนပြီးပါပြီอาศีญจามินยถาเปลี่ยนสินလို့ပြီးပါပြီยัตตานิกาลามิญญติอาศีญจามินจั่วလို့ได้เฉิงကိုอาศีญจามินကိုတော့တိုင်းติတော်မူပါอาศีญจามินจั่วတင်ได้เฉิงจั่วနိုင်ပါပြီยถาสินเส้นဖြစ်ပါပြီလို့လက်ဥချီပြီးတော့တော်ဥတင်အဲ့လိုတော်ဥတင်နေဆိုသကြမင်းကယထာစီကိုတခါတည်းဆင်းမလာသေးဘူးဘာလို့တုံလို့ဆိုတော့အထာကောတေကောဒေဝနာမင်းတော်ပုထုတ်တိသာနမတတိအထာကောထိုကား၌အထာကောထိုကဲ့သို့မာရလိကယထာအစဉ်သင်ဖြစ်ပါပြီလို့လျှောက်တင်လိုက်ရာထိုကား၌ဒေဝနာမင်းတော်နတ်တို့ရဲ့ရှင်သခင်ဖြစ်တော်တေကောသကြမင်းကြီးသည်ပုထုတ်ဒီသာအမျိုးမျိုးသောအယံမျက်နှာတို့ကိုနမတတိရှေခိုးဝါချ၍နေလေ၏အဲ့ဒီလိုတရားမင်းယထာအစဉ်သင်ဖြစ်ပါပြီဆိုရင်ယထာစီဆင်းပြီးတော့လာရမှာအခုမလာဘူးတဲ့တရားမင်းကြီးကဘာလို့နေတော့ဆိုတော့သူ့ဝေဇယန္တနတ်ပြတ်တဘောကနေပြီးတော့အရှိရှေခိုးလိုက်အနောက်ရှေခိုးလိုက်တောင်ဘက်လက်ရှေခိုးလိုက်မြောက်ဘက်လက်ရှေခိုးလိုက်အောက်ရှေခိုးလိုက်အဲ့ဒီလိုအရတ်တိအရတ်ဒေသအသီးသီးပုထုတ်ဒီသာအရမျက်နာအသီးသီးကိုနမတတိရှေခိုးရှေခိုး၍နေလေ၏အဲ့လိုရှေခိုးတဲ့တဲမှာအရှိအနောက်တောင်းမြောက်ရှေခိုးတာအထက်ရှေခိုးတာမာဒလိကကျေနပ်တယ်ဒါသူ့ရဲ့သားတဲ့ပုဂ္ဂိုလ်ကြီးရှေခိုးတာပဲဖယားမှန်ရှေခိုးတာနေမှာပေါ့ဆရာသမားတွေမှန်ရှေခိုးတာနေမှာပေါ့လို့ကျေနပ်တယ်အောက်လန်းပြီးတော့ရှေခိုးတဲ့အခါကျတော့မာဒလိကစဉ်းစားတယ်တရားမင်းကြီးကအောက်လန်းလန်းရှေခိုးတယ်အောက်ဆိုတာတို့နတ်ပြည် ਨੇ ပြောရင်စတုမာရိရှိတယ်ပြီးတော့လူပြည်ရှိတယ်ပြီးတော့လူပြည်လောကကလူတွေစတုမာရိကနတ်တွေရောအကုန်လုံးကသူ့ဝိုင်းပြီးတော့ရှေခိုးနေရပါလျက်ကနဲ့အထူးသဖြင့်လူပြည်လောကကပန္ဒိတ်တွေပညာရှိတွေဆိုတဲ့ဝိဇ္ဇာတွေမင်းဆိုရာဇာဆိုတဲ့အာဏာတကု ਨੇ ပြည်စုံတဲ့ပုဂ္ဂိုလ်တွေအပါအဝင်လူသားတွေအားလုံးကကြာမင်းကြီးကိုရှေခိုးကြရတိုင်တယ်ကြရပါလျက်ကနဲ့သူကလူပြည်လောကကိုလှမ်းလှမ်းပြီးတော့မှန်းရှိခိုးနေတာကဘု து မြရှိခိုးတာပါလိမ့်မတော့လို့သိကျင်လွန်းတော့မေးကျင်လိုက်တာမေးလည်းမမေးရဘူးဒီလိုနဲ့ပဲတစ်ကြိမ်နှစ်ကြိမ်သုံးကြိမ်လွန်လွန်သွားနောက်တော့မနေနိုင်တော့တခါကြတော့မေးတယ်မာရလိကတာဏမတန္တိဒေဝိဇ္ဇာတဝိဘုံမာသခတ္တိယသတ္တရောဇာမဟာရာဇာတိတ္တသာယတ္တိနောအထကောနာမတောရေခောယံတွံတက်ကနမတတိเทวะอาศีญตะจามินเตวิสาเบดา3บงตะเปกังกะตัดหยอกจากုံတော့เบดาวิสาเสียอาจีတို့ทีละกองเบดาวิสายะติปะระไบเสียอาจีတို့ทีละกองตาบีลุ้งส่งกုံတော့บุมาคัตติยาสะมีเพียงมาทินชะเดมินโซยาสะมะတို့ทีละกองสัตตะโรสะมหาราชาอะยะลิเมนาสร้างจะจะเดนัมเมญี4ยัดတို့ทีละกองတိတ္တသာယတ္တိနောကျွန်ုပ်တို့စတုမာတဲ့ဒါဝိန္ဒာဆက်ကြည့်တဲ့နတ်ပြည်အသီးသီးကတကိုကြီးမှာအချမ်းရမ်းများကြပါတယ်ဆိုတဲ့နတ်တန်နတ်သမီးတို့ဒီ၎င်းတန်ရှင်တရားမင်းကြီးကိုနမတန်တိဝိုင်းပြီးတော့ရှေခိုးကတော့ကောရောပူဇော်ပြီးတော့နေကြရတယ်မဟုတ်လားအရှင်တရားမင်းနဲ့အရှင်တရားမင်းကြီးကိုလူပြည်လောကက
ဗီရင်ဝိဇ္ဇာတွေတကြွန်းကြတဲ့ဗီရဝိဇ္ဇာယသိပရပိုက်ဆရာကြီးတို့ကလည်းအသင်္သမင်းကိုပွဲတွေထိုးပြီးတော့အမျိုးမျိုးပူဇော်ကြရပါတယ်ပါသကြရပါတယ်လူပြည်လောကတလွာမှာအာဏာတကုနဲ့စုံမို့နေကြတဲ့မင်းစုရာဇာတွေကလည်းအသင်္သမင်းကြီးကိုရှေခိုးကြော့ပြီးတော့နေကြရပါတယ်အရာလေးများနားဆောင်ကြကြတဲ့ဝိသူရကဝိရူပကတတရဓာကုဝေရဆိုတဲ့နတ်မင်းကြီးလေးရတို့ကလည်းအရှင်သကြမင်းကိုရှစ်ခိုးနေကြရတယ်မဟုတ်လားတဲ့စတုမရတဝိနာဆိုတဲ့ကျွန်ုပ်တို့နတ်ပြည်နှစ်ပြည်ကရှိကြတဲ့အချမ်းရံသင်ပင်ပေါ်လာပါတယ်ဆိုတဲ့တကူကြည်လာတဲ့နတ်သားနတ်သမီးတွေကလည်းအရှင်သကြမင်းကိုဝိုင်းပြီးတော့ရှစ်ခိုးနေကြရပါတယ်အဲ့ဒါလို့အများကဝိုင်းပြီးတော့ရှစ်ခိုးခြင်းခံနေရပါရဲ့တဲ့အသင်သကြမင်းကရှိခိုးမှုကိုပြုရတဲ့သူကဘယ်သူတုံးနဲ့ဘယ်လိုလူတုံးဘယ်လိုပုံကိုတုံးကျွန်ုပ်မသိလို့မေးပါတယ်လို့မာရလိကမေးတော့မှတရားမင်းကဖြေတယ်ရေကာထပုံညကရာသီလဝန္တောဥပါဒကဓမ္မေနာဗုဒ္ဓံပောတင်တိတေနမသာမိမာရလိမာရလိတိလိုရေးနဲ့မေးလျောက်လာ냐ဩမာရလိနာတာရေကာတာအိညာတီထောင်လူပေါင်းမှနေ냐ဟုလူကြီးစီကမြို့သားမြို့သမီးတို့သည်ဥပါဒကယရဏသုံးရမြတ်ထေမြတ်ကိုလေးမြတ်ကြီးညိုရိုသေးမပြထိတ်မကပ်၍သွားတလာတာစားတတောက်တာနေထိုင်တတ်ကြပါပေကုန်၏သီလဝတ်တော်၅ပါးရှိပါအစာထား၍မြပြစွာတောင်းသိခါဖို့သီလပေါင်းကိုလည်းကောင်းစွာမသိထိမ့်သိမ့်ဆောင်ရှောက်၍နေကြပါပေကုန်၏ပုံညကရာဒါနစာသားကောင်းမှုတရားတို့ကိုလည်းကြိုးစားအားထုတ်ပြုလုပ်ဖို့ရကြပါပေကုန်၏ဓမ္မေနာတရားလမ်းကြောင်းမဆောင်သောအသက်မွေးဝမ်းကြောင်းဖြင့်ပုတ္တံသာသမီးနှင့်မိမိတစ်ဖြာမိမိရဲ့အဆက်အနွယ်အရာရာကိုပောတန်သည့်အေးတယူမွေးမြူလုံကျွေး၍နေကြပါပေကုန်၏မြို့သားမြို့သမီးတို့ကိုအဟံတဝရိသာဆိုတဲ့မိုးတရားကြီးဖြစ်တဲ့ငါတရားမင်းကြီးကနမတာမိကျေးဇူးကိုတင်ဂုဏ်ရင်ကိုမြန်လို့လို့မို့ရှေခိုးရှေခိုး၍နေရပါပြီတတိမာရလီတဲ့လူပြည်လောကကလူသားဖြစ်ကြတဲ့မျိုးသားအမျိုးသမီးတွေကိုလည်းငါရှေခိုးရတယ်တဲ့ငါရှေခိုးရတယ်အဲ့ဒီရှေခိုးရတဲ့လူပြည်လောကကလူသားဖြစ်ကြတဲ့အမျိုးသားအမျိုးသမီးတွေကဘယ်လိုဂုံကြီးချင်းနဲ့ပြည်စုံတဲ့လူတွေတုံးဆိုရင်ဖြင့်လေးမျိုးသောဂုံကြီးချင်းနဲ့ပြည်စုံတဲ့သူတွေကိုငါရှေခိုးရပါတယ်အဲ့ဒီဂုံကြီးလေးမျိုးနဲ့ပြည်စုံတဲ့သူတွေကိုငါရှေခိုးရတာကလည်းအကြောင်းမဲ့ရှေခိုးတာမဟုတ်ဘူးမာရလိတဲ့ယေရှုကိုတင်ဂုံရင်ကိုမြတ်လို့လို့မို့ရှေခိုး၍နေရပါပြီဆိုတဲ့အတိုင်းကျေးဇူးတင်လွန်တော်ငါရှိခိုးပါတယ်ကျေးဇူးတင်လွန်တော်ရှိခိုးရပါတယ်ဘာပြုလို့ကျေးဇူးတင်တာတို့သူတို့ရဲ့ဂုံတတ္တိတွေကြောင့်လောကကြီးအေးချမ်းပြီးတော့နေလို့ငါကျေးဇူးတင်ပြီးတော့ရှိခိုးရပါတယ်တဲ့သူတို့ရဲ့ဂုံရင်တတ္တိအစွမ်းတတ္တိတွေကြောင့်ပူပူလောင်လောင်လောကကြီးမဖြစ်ပဲအေးအေးချမ်းချမ်းဖြစ်ပြီးတော့နေတာမို့လို့ငါအုပ်ချုပ်နေတဲ့နတ်ပြည်၆ထပ်နဲ့လူရွာဆိုတဲ့ဘုံနဲ့ခုနှစ်ဘုံခုနှစ်ရွာခုနှစ်ဌာနခုနှစ်မြို့မှာအေးချမ်းသာရမှုကြီးဖြစ်အောင်ပြုကြတဲ့အမျိုးသားအမျိုးသမီးတွေမို့လို့ငါရှိခိုးရတယ်မာရလီဥပမာလေးတစ်ခုနဲ့ငါပြောရမယ်ဆိုရင်မိသားစုတွေစုနေတဲ့အိမ်တော်စုကြီးတစ်ခုကိုအုပ်ချုပ်နေတဲ့မိဘနှစ်ပါးဟာကိုယ့်ရဲ့အိမ်တော်စုအတွင်းရှိကြတဲ့သားတွေသမီးတွေမိတွေမြစ်တွေတူတွေတူမတွေငြိမ့်ငြိမ့်ဆိုင်ဆိုင်အေးအေးချမ်းချမ်းရှိနေရင်ဝန်သာလို့ကြည်နုလို့ဒီမိသားစုထဲမှာပဲပူပူလောင်လောင်ဖြစ်အောင်ပြုတ်တတ်တဲ့သားစုသမီးစုပါလာရင်သားမိုက်သမီးမိုက်ပါလာရင်အဲ့ဒီသားစုသမီးစုကိုအကြောင်းပြုပြီးတော့သားမိုက်သမီးမိုက်ကိုအကြောင်းပြုပြီးတော့အိမ်တော်စုကြီးတစ်ခုလုံးအေးချမ်းချမ်းမရှိတော့ပူပင်ကြရတောကယောက်ျားရစိတ်ဒုက္ခတွေယောက်ျားရကိုဒုက္ခတွေယောက်ျားရကတောက်ကြောင်နဲ့ကြောင်ကြောင်ဒီဖြစ်ကုန်ရင်ဖြင့်ပူဝင်တော့ကဖြစ်ရတယ်တဲ့အဲ့ဒီသားမျိုးအဲ့ဒီသမီးမျိုးကိုမိဘကကျေးဇူးမတင်နိုင်သလိုမိဘကမချီးကျူးနိုင်သလိုဘုန်းကြီးတို့တရားဓမ္မတွေအိမ်တော်စုတွေအသီးသီးအုပ်ချုပ်ပြီးတော့မိဘလှုပ်ပြီးတော့နေကြတာပဲကို့မိဘတွေမှာကို့မိသားစုတွေမှာကို့သားကို့သမီးတွေတဲ့ကငါဘာတီလာလဲမလုံးတဲ့သား
မိုက်မိုက်ကန်းကန်းနဲ့တတ်ချင်ရလဲတတ်လာခဲ့တာပဲခူးချင်ရလဲခူးလာခဲ့တာပဲဆိုတဲ့သားစုသမီးစုပါလာရင်အဲ့ဒီသားစုသမီးစုအကြောင်းပြုပြီးတကားလာသူများပစ္စည်းတွေခိုးလာခဲ့လို့ဟိုကလိုက်ပြီးတော့စော့စွဲကြလိုက်ပြီးတော့ရှားကြအိမ်မှာအရှာဖွေခံရအဖန်စီတွေခံရအချုံနှောင်းတွေခံရဆိုရင်ကြမ်းတဲ့မိဘတွေရောကြမ်းတဲ့ညီကိုမောင်နှမတွေရောကြမ်းတဲ့မိသားစုတွေရောပူပူလောင်လောင်ဖြစ်ကြတယ်မေးတာကြီးမဖြစ်ရဘူးလားကိုယ်သားသမီးတွေကဓမြတိုက်လာတဲ့ဓမြလှုပ်ပြီးတိုက်လာတဲ့သားသမီးပါလာတော့အဲ့ဒီဓမြအကြောင်းပြုပြီးတော့ကိုယ်တအိမ်လုံးတကားတဲ့အဖန်ခံရအစီခံရအချုပ်ခံရအမေခံရအချက်တကွအကျိုးနဲ့ဖြစ်လူတဲ့သူတဲ့မျက်နှာမပြရဲအောင်ဖြစ်ပြီးတော့မိဘတွေရောဆွေသားမျိုးသားညီကိုမောင်နှမတွေရောပရိသတ်ကြီးပူပူလောင်လန်းဖြစ်ကြသလားအေးချမ်းချမ်းဖြစ်ကြသလားအဲ့ဒီလိုပူပူလောင်လန်းဖြစ်နေဖြစ်အောင်ပြုတဲ့သားစုသမီးစုကိုအမေဖေတွေကကျေးဇူးတင်တိုက်သလားကျေးဇူးမတင်တိုက်သလားအဲ့ဒီသားစုသမီးစုကြောင့်ပူပူလောင်လန်းလောကကြီးပူပူလောင်လန်းမိသားစုကြီးဖြစ်ရတာမို့လို့ဒီသားစုသမီးစုမျိုးကိုအမေဖေတွေကလိုလားသလားမလိုလားသလားမာရလီအဲ့ဒါလိုပဲငါတကြမင်းကြီးအုတ်ချုံနေရတဲ့နတ်ပြည်ချောက်တန်းနဲ့လူပြည်လောကတလွတ်မှာအေးအေးချမ်းချမ်းဖြစ်အောင်ပြုနေကြတဲ့သူတွေကိုငါကျေးဇူးတင်ရသလိုတဲ့အေးအေးချမ်းချမ်းဖြစ်အောင်မလုပ်ကြဘဲနဲ့စူစူပွက်ပွက်ဖြစ်အောင်လုပ်နေကြတဲ့လောကကြီးမငြိမ်းချမ်းအောင်လုပ်နေတဲ့သူတွေကိုလည်းပဲငါကကျေးဇူးမတင်တဲ့အပြင်မလိုချင်ဘူးမာရလီတဲ့ရှစ်မကိုးနိုင်ဘူးเออเอี้ยงอ๋องปุနေတဲ့သူတွေကြတော့ငါကရှစ်ခွင့်ရပါတယ်ကျေးဇူးတင်ရပါတယ်ရှစ်ခွင့်ရပါတယ်အဲ့ဒီကျေးဇူးတင်တိုက်ရှစ်ခွင့်တိုက်တဲ့เอี้ยงอ๋องปุနေတဲ့သူတွေရဲ့ဂုံကြီးချင်းဆိုတာဘာတော့ဆိုရင်ဖြင့်ရေခာတာအိယာတီထောင်လူဘောင်မာနေ냐မြို့သားမြို့သမီးပေါင်းသူတော်ကောင်းတို့သည်ဥပါဒကယရဏာ300မြတ်တဲ့မြတ်ကို4မြတ်ကြီးညိုယိုသေးမပြတ်ထိမ့်မကပ်၍သွားတလာတာသွားလာတတ်ကြပါပြီဂုံကြီးအေးယရနာ300ကိုထိတ်မှကပ်ပြီးတော့သွားတတ်တဲ့သူတွေတဲ့လောကကြီးအေးချမ်းအောင်ပြုနေတဲ့သူတွေပဲတဲ့သူတို့ယရနာ300ထိတ်မှကပ်သွားတယ်ဆိုတာသွားစရာရှိတဲ့အခါဖះကိုလက်ဥကြီးမို့ရှေခိုးကြတော့ပြီးတော့ထွက်တဲ့သူခကြီးလေးတခုသွားစရာရှိကိုကိစ္စကြီးငယ်နဲ့အိမ်ကနေပြီးတော့တခြားထွက်စရာရှိတိုင်းရှိတိုင်းအိမ်မှာရှိတဲ့ဖះကံတရင်တော့နေတော့မလဲဖះကိုတော့မြတ်ကြီးကိုလက်ဥကလေးချီမို့ရှေခိုးကြတော့ပြီးမှထွက်တဲ့အမျိုးသားအမျိုးသမီးစီဖះကိုထိတ်မှကပ်၍ထွက်တဲ့သူဖះကိုထိတ်မှရွက်၍ထွက်တဲ့သူဖះထိတ်မှကပ်ဖះထိတ်မှရွက်ပြီးတော့ထွက်တော့သူ့စိတ်နဲ့ဖះနဲ့တွေ့သွားတယ်ခကြီးထွက်ခါနီးလေသူ့စိတ်နဲ့ဖះနဲ့ပေါင်းမိတယ်သူ့စိတ်နဲ့ဖះနဲ့ကပ်မိတယ်ကပ်မိတော့ဖះရဲ့တကူတွေဖះရဲ့တတ္တိတွေဖះရဲ့အရှင်တွေသူ့မှာကူးတယ်ကူးသွားတော့ဖះအရှင်ဖះတကူဖះတတ္တိကြောင့်သူသွားလျာလာလျာမှာလာမဲ့ဘေးတွေဝေးတယ်ထိမကလုတ်တွေဆုတ်တယ်မတွေ့သေးတဲ့ဘေးတွေရှောင်ကြတယ်တွေ့နေတယ်တွေ့မဲ့ဘေးတွေတွေ့နေတဲ့ဘေးတွေကွင်းကြတယ်အဲ့ဒီလိုဖြစ်သွားတော့အဲ့ဒီအမျိုးသားအမျိုးသမီးသွားရလာရဘေးကင်းရန်ကင်းဖြစ်လို့အန္တရာယ်ကင်းလို့ဆိုတော့အေးချမ်းလို့သူသွားလေရသူတော့သွာလန်းမိုးကြီးဖြန်းသူသူမိုက်သွာလန်းမိလောင်ကျွမ်းသူသူတော်ကောင်းကြီးရဲ့သွာလန်းကမိုးကြီးဖြန်းတယ်လို့ပဲသူသွားရအန္တရာယ်ကင်းဘေးရှင်လို့ကောင်းကျိုးချမ်းသာမင်္ဂလာတွေနဲ့တွေ့လို့မိုးကြီးဖြန်းလိုက်တော့အေးသွားတယ်လို့ပဲသူတော်ကောင်းတွေရဲ့သွားလိုက်ရလာလိုက်ရမှာအန္တရာယ်ကင်းဘေးရှင်စေတတ်တယ်အေးချမ်းစေတတ်တယ်အဲ့တော့အဲ့ဒီလိုအေးချမ်းစေခြင်းကြောင့်လောကကြီးကိုအေးချမ်းစေတဲ့သူဖခင်အမြတ်ထိတ်မှကပ်ပြီးတော့သွားတတ်တဲ့သူတွေကြောင့်သူသာအေးချမ်းသည်မဟုတ်သေးပဲနဲ့ပါဝန်းခြင်းကိုလည်းအေးချမ်းအောင်ပြုရာရောက်လေသောကြောင့်ကျေးဇူးတင်တိုက်တဲ့သူဒီနေ့အမတ်ရှင်မတော်ရင်တင်သူတင်သားတက္ကသမပေါင်းသူတော်ကောင်းတွေကမိမိတို့မဟာဘုံအတိန်ပွဲကြီး35ချိန်မြောက်ပွဲကြီးမှာရွှေမုတ်တော်မာတိန်တော်ကြီးမြတ်စွာဘုရားအတွင်သရင်သုံးနေတော်မူတဲ့ကာကုတန်ကောနာကိုကတ္တပါကောဓမ္မဘုရားလေးစုကိုငွေကြတသောပူဇော်ခြင်းဖြင့်ဘုရားအမြတ်လေးစုကိုထိတ်မှကပ်ပြီးတော့ပူဇော်ကြတဲ့ပွဲလို့မဆိုနိုင်ဘူးလားဘိသာအမတ်ရှင်မတော်ရင်သင်သူသင်သားတက္ကရမပေါင်းသူတော်ကောင်းတွေရဲ့ဥဋ္ဌိဘောမှာဖရာလေးစုသရင်သုံးတော်မူပြီးတော့မလာဘူးလားအဲ့ဒီလိုဖရာလေးစုသရင်သုံးနေအောင်အာယုံပြုပြီးတော့ငွေကြတသောပူဇော်ခြင်းကြောင့်ဒီမတော်ရင်သင်သူသင်သားတက္ကရမပေါင်းသူတော်ကောင်းတွေမှာတွေ့မဲ့ဘေးတွေဝေးကြမယ်လာမဲ့ဘေးတွေဝေးကြမယ်ထိမဲ့ခလုတ်တွေဆုပ်ကြမယ်အန္တရာယ်တွေကင်းကြမယ်ဘေးတွေရှင်းကြမယ်ဆိုတော့ပရိသတ်ကြီးလောကကြီးအေးချမ်းတာလားပူလောင်တာလား
ူတို့အေးချမ်းယုံသာမကသူတို့နဲ့စပ်နေတဲ့သာသမီမြေးမြေးတူသားနောင်ပဲဆွေသားမျိုးသားလင်ကိုမရသေးလည်းပဲပရိသတ်ကြီးအေးချမ်းမှလားပူလောင်မှလားသူတို့မိသားစုတွေအေးချမ်းတော့သူတို့ပါဝင်ခြင်းဆက်ဆံနေတဲ့ရက်ွက်အသီးသီးမြို့ရွာအသီးသီးကလူတွေလည်းအေးချမ်းမှလားပူလောင်မှလားဒါဖြင့်အမတ်ကြီးမော်တော်ရင်တင်းသူတင်သားတရားဓမ္မပေါင်းသူတော်ကောင်းတွေကဖျားအမြထိတ်မှကပ်ပြီးတော့ပြုတ်တတ်လို့သွားတတ်လို့စားတတ်လို့နေတတ်လို့သူတို့အေးချမ်းယုံသားမလောကကြီးအေးချမ်းအောင်လဲပြုတ်ရမရောက်ဘူးလားဒါဖြင့်ဆိုသားမဖျားအမြထိတ်မှကပ်သွားတတ်ပါရစေခကြီးလေးတခုသွားကဏီတိုင်းသွားကဏီတိုင်းဖခင်လည်းဥချီမရှိခိုးသွားတဲ့သူဟာဖခင်အမြထိတ်မှကပ်ပြီးတော့သွားတဲ့သူလို့ခေါ်တယ်။ဒါဖြင့်ဆိုသားမှာဖခင်အမြထိတ်မှကပ်သွားတတ်ပါရစေ။ဖခင်အမြထိတ်မှကပ်စားတတ်ပါရစေ။ဖခင်အမြထိတ်မှကပ်ဘယ်နဲ့စားရမှာတုန်းဆိုတော့ဖခင်မိမိစာဦးစားပြကိုဖះဆွန်တော်ပန်းတော်ရေချမ်းတော်တင်းပြီးမှစားတဲ့အမျိုးသားအမျိုးသမီးသည်ဖះအမြထိတ်မှကပ်ပြီးတော့စားတတ်တဲ့သူနောက်ဆုံးဆွန်တော်တင်ကြီးပန်းတော်တင်ကြီးမရတော့မိမိစားမဲစာဦးစားပြမိမိစားတော့မဲ့ဓမင်းပွဲကြီးလက်မနိုင်ခင်မိမိပါဇတ်တဲ့သူမသွင်းခင်ဤဓမင်းပွဲကြီးဖြင့်ဖះရှင်ကိုတော်မြတ်ကြီးများအားပူဇော်ပါဤလို့စိတ်ညွတ်ပြီးတော့ပူဇော်လိုက်ရင်မဖြစ်ဘူးလားပြေးသာသွန်တော်တင်ကြီးမရဘူးပန်းတော်တင်ကြီးမရဘူးခကြီးသွားရင်ထမင်းစားရတာမို့လို့သွန်ဟင်ွက်တင်းနဲ့သွန်တော်ပန်းတော်တင်ွက်တင်းနဲ့ခန္ဓာနာနာတင်နေကြီးမရဘူးဆိုတော့မိမိစားတော့မဲ့ထမင်းဟင်းဘွယ်ကြီးကိုမစားခင်ကလေးမှာဖခင်ကိုယ်တော်မြတ်ကြီးများစိတ်ညော့ပြီးတော့လှူလိုက်ရင်မဖြစ်ဘူးလားအဲ့ဒါဖခင်အမြတ်ထိတ်မှကပ်ပြီးတော့စားတတ်တဲ့သူတို့ရဲ့စားနီးတဲ့အဲ့ဒီလိုစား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 နေတော့စားကဏီတိုင်းစားကဏီတိုင်းစားတိုင်းစားတိုင်းသူ့ထိတ်ပေါ်မှာဖခင်မရောက်ဘူးလားဖះရောက်နေရင်ဖះရဲ့တကူတွေဖះရဲ့တတိတွေဖះရဲ့အရှိန်တွေသူ့မှာမကူဘူးလားတကူတတိတွေကူရင်အန္တရာယ်မျိုးစုံဘေးမျိုးစုံတွေမกินဘူးလားအဲ့ဒီလိုသူ့ကိုယ်သူกินအောင်ပြုနေခြင်းကြောင့်သူ့ကိုယ်သူအေးချမ်းတဲ့အပြင်သူနဲ့ဆက်နေတဲ့သူတွေသူနဲ့ဆက်နွယ်နေတဲ့သူတွေလည်းမအေးချမ်းစေဘူးလားဒါဖြင့်ဖះအမြထိတ်မှကပ်ပြီးတော့စားတတ်တဲ့မျိုးသားအမျိုးသမီးကြောင့်ကမ္ဘာလောကကြီးအေးချမ်းလာလားပူလောင်လာလားအဲ့ဒီလိုအေးချမ်းအောင်ပြုနေတဲ့သူကိုတရားမင်းကြီးကရှစ်ခိုးတိုက်တာလားရှစ်မခိုးတိုက်တာလားတရားမင်းကြီးကကျေးဇူးတင်ပါလားကျေးဇူးမတင်ပါလားဆိုဖះအမြတ်ထိတ်မှကပ်စားတတ်ပါရစေဖះအမြတ်ထိတ်မှကပ်အိတ်တတ်ပါရစေဖះအမြတ်ထိတ်မှကအိတ်တယ်ဆိုတော့အိယာဝင်ကနီးတော့ဖះရှိခိုးပြီးတော့အိတ်တယ်နောက်ဆုံးဖះကိုဖះကနဲ့သွားပြီးတော့လည်းဦးချီမို့ရှိခိုးကြီးမရတောင်းမှကိုကောင်းအောင်ဘောခေါင်းလေးမချခင်ဘုံတော်နာနာကံတော်နာနာညာတော်နာတာသခင်ဖះရှိကိုတော်မြတ်ကြီးစူစူတို့အားလည်းဦးချီမို့ရှိခိုးကြတော့ပါဤလို့ဆိုပြီးတော့ရှိခိုးလိုက်တော့သူ့ကောင်းဘောဖះရောက်မလာဘူးလားသူ့စိတ်ထဲဖះမကိမ့်ဘူးလားအဲ့ဒီကောင်းပေါ်မှာဖះပင့်ပြီးတော့အိတ်တဲ့အမျိုးသားအမျိုးသမီးအိမ်မဆိုးတောင်းမမက်ပါတညာလို့အန္တရာယ်ကင်းလို့ဘေးရှင်လို့မနဲ့နိုးလာတော့လေဖះအမြထိတ်မှကပ်နိုးတတ်ပါရတယ်နိုးလာတော့လေဖះအမြထိတ်မှကပ်ပြီးတော့နိုးစေရတယ်နိုးလာလာချင်းဖះရှင်ကိုယ်တော်မြတ်ကြီးများကိုလည်းဦးချီမို့ရှိခိုးမဲ့လို့ညအိတ်တုံးကလေးကဒိဋ္ဌံပြီးတော့သွားခဲ့ရင်မနဲ့နိုးလိုက်ပြီးနဲ့တပြိုင်တည်းလက်အုပ်ကသူ့အလိုလိုနှစ်ဖူးပေါ်ရောက်လာပြီးတော့ကေငါဝါလူသက်စုမကပွင့်တော်မူကြတဲ့ဘုရားရှင်ကိုရမကြီးအစူစူဘုန်းတော်နန္ဒကံတော်နန္ဒညံတော်နန္ဒသခင်ဘုရားရှင်ကိုရမကြီးအစူစူတို့အားလက်အုပ်ချီမိုးရှ िख ိုးပြီးတော့တပည့်တော်နိုးပါ၏ဘုရားလို့နိုးတဲ့အချိန်လေဘုရားကိုကောင်းပေါ်မှာပင့်တင်လိုက်ခြင်းကြောင့်သူကောင်းပေါ်ဘုရားရောက်လာမယ်သူ့စိတ်ထဲဘုရားကိန်းလာမယ်အဲ့ဒီလိုကိန်းရင်ဘုရားတကောဘုရားတတ္တိဘုရားအရှိန်ဒီကြောင့်တနေ့လို့အဲ့ဒီအမျိုးသားအမျိုးသမီးအန္တရာယ်ကင်းမဲ့ဘေးရှင်မဲ့ကောင်းကျိုးချမ်းသာမင်္ဂလာမျိုးမျိုးနဲ့ပြည့်စုံမဲ့အဲ့လိုအန္တရာယ်ကင်းဘေးရှင်နေတော့သူ့ကိုယ်သူအေးချမ်းအောင်ပြုထားရရောက်တယ်သူ့ကိုယ်သူအေးချမ်းအောင်ပြုထားရင်သူအေးချမ်းခြင်းကြောင့်သူ့ပါဝန်ခြင်းသူနဲ့ဆက်နေတဲ့မြတ်တွေအေးချမ်းမဲ့သူနဲ့ဆက်နေတဲ့သူတွေနဲ့တစ်ဆက်ဆက်နွယ်နေတဲ့သူတွေလည်းအေးချမ်းမဲ့ဒါကြောင့်ယရနာ300ကိုစီးကတ်တဲ့သူဖယားအမြတ်တရားအမြတ်တန်ခါအမြတ်ထိမှကပ်ပြီးတော့စီးကတ်တဲ့သူတွေမှန်သမျှသည်မိမိတို့ကိုယ်ကိုမိမိတို့အေးချမ်းအောင်ပြုရာရောက်တဲ့အပြင်
မိမိနဲ့စနေတဲ့ဆက်နွယ်နေတဲ့သူတွေမှန်သမျှဝါကဘာလောကကြီးတစ်ခုလုံးမှန်သမျှကိုအေးချမ်းအောင်ပြုတဲ့သူတွေမို့လို့ငါတရားမင်းကြီးကကျေးဇူးတင်ရတဲ့မာဒလီတဲ့ဒါကြောင့်ဆိုလိုက်စမ်းမသမထာတရားကောင်းမှုပွားတရားရှိခိုးသည်ဘုန်းကြီးတို့တရားဓမ္မတွေအခုတရားတော်ကိုစိုက်ပြီးတော့နာနေတဲ့အခိုက်တရားဓာတ်ကြီးကတရားဓမ္မတွေရဲ့ခေါင်းပေါ်မှာမရောက်ဘူးလားတရားနဲ့စိတ်နဲ့မတွေ့ဘူးလားအဲ့ဒီလိုတရားကိုအာယုံစိုက်နေတဲ့အချိန်တရားကိုစိုက်ပြီးတော့နာနေတဲ့အချိန်တရားကိုမှတ်သားပြီးတော့နာနေတဲ့အချိန်မှာတရားနဲ့စိတ်နဲ့တွေ့နေတော့တရားရဲ့တတ္တိတွေတရားရဲ့တကူတွေတရားရဲ့အရှင်တွေကြောင့်မိမိတို့မှာအေးချမ်းပြီးတော့မနေဘူးလားအဲ့ဒီတရားကိုနာယုံမြတ်ကလက်တွေ့ကျင့်လိုက်တော့ကျင့်နိုင်တဲ့လောက်တရားကကယ်မာခြင်းကြောင့်မိမိတို့မှာတွေ့မဲ့ဘေးဆိုးရန်သူတွေကင်းအန္တရာယ်တွေကင်းဘေးတွေရှင်းပြီးတော့ကောင်းကျိုးချမ်းသာမင်္ဂလာတွေရလို့မအေးချမ်းဘူးလားမိမိတို့အေးချမ်းကြောင်ပြုခြင်းကြောင့်မိမိကိုယ်တိုင်အေးချမ်းတဲ့အပြင်မိမိတို့နဲ့စပ်နေတဲ့သူတွေမှာအပူမကပ်စေဘူးမိမိကအန္တရာယ်ကင်းပေးခြင်းနေတော့ဘယ်သူမှဒုက္ခမရောက်တော့ဘူးမိမိအန္တရာယ်ပေါ်လာပြီဆိုရင်ကယ်ကြပါအောင်လှုပ်ကြပါအောင်ဆိုတော့ဘေးမှာအပူတွေရောက်ဒုက္ခတွေရောက်စတဲ့သူတွေတောကတွေဖြစ်ကြဟိုပြေးဒီလွှမ်းနဲ့ဆေးရုံပြေးတဲ့သူကပြေးရဆရာဝန်ခေါ်တဲ့သူကခေါ်ရနဲ့ဒုက္ခတွေရောက်ကြရတယ်မိမိအေးချမ်းပြီးတော့နေတော့အဲ့ဒီအပူတွေအကုန်ငြိမ့်နေအောင်ညှိမ့်ပေးထားရရောက်လို့ယနေ့တရားနာနေကြတဲ့ဒကာဓမ္မပေါင်းသူတော်ကောင်းတွေကတရားတော်ကိုစိုက်ပြီးတော့နာယူနေခြင်းဖြင့်ဝါတရားအမြတ်ကိုထိတ်မှကတ်ထားခြင်းဖြင့်ကမ္ဘာလောကကြီးအေးချမ်းအောင်ပြုတဲ့သူတွေလားပူလောင်အောင်ပြုတဲ့သူတွေလားအဲ့ဒီလိုအေးချမ်းအောင်ပြုနေတဲ့သူတွေကိုတရားမင်းကြီးကကျေးဇူးတင်တိုက်ထားလားကျေးဇူးမတင်တိုက်ထားလားကျေးဇူးတင်တဲ့တရားမင်းကြီးကရှေ့ခိုးခြင်းပြုမှာလားမပြုမှာလားဒါဖြင့်ဒီနေ့တရားနာနေကြတဲ့ဒကာဓမ္မတွေတရားမင်းကြီးရဲ့ရှေ့ခိုးခြင်းခံရတဲ့လူဘဝကိုမရကြဘူးလားအဲ့ဒါသမထဘာဝနာခေါ်တယ်ဖျားရှေ့ခိုးတယ်တရားနာတယ်တန်ခါအာယုံပြုတယ်ဆိုတာသမထအဲဒါကြောင့်သမထတရားကောင်းမှုပွားတရားရှေ့ခိုးသည်ဩတရားမင်းကြီးကိုယ်တိုင်ကရေဃာတအင်းရတီထောင်လူဘဝမှာနေညာမျိုးသားမျိုးသမီးတို့သည်ဥပါဒကယရဏ300မြတ်ထေမြတ်ကို၄မြတ်ကြီးညိုယိုသေးစီကထိတ်မှကပ်၍သွားတလာတာစတတ်တော့တာနေထိုင်တတ်ကြပါ၏ကိုဤသီလာဝန်တော်ငါးပါးရှိပါအစာသာရေးများပြားစွာတောင်းသိခါဖို့သီလာပေါင်းဟုလီကောင်းစွာမသွေးထိမ့်သိရနေကြပါ၏ကိုဤငါးပါးသီလာလုံအောင်ထိမ့်နေခြင်းဖြင့်ကိုယ့်ကိုယ်ကိုလုံအောင်အေးချမ်းအောင်ပြုတဲ့အပြင်ပဝန်းခြင်းကိုလည်းအေးချမ်းစေတယ်တဲ့ငါးပါးသီလမလုံးပြီဆိုရင်ပဝန်းကျင်အပူတိုက်တာပဲသူကဘုရားတို့တရားဓမ္မတွေလွယ်လွယ်လေးဥပမာနဲ့ကြည့်ပေါ့ကိုယ့်ရက်ွက်ထဲမိမိတို့နေတဲ့ရက်ွက်ထဲလူတွေပြောင်းလာတယ်လူတွေ3 4 5ယောက်ရောက်လာတယ်သတင်းအနာထောင်ကြည့်လိုက်တော့အဲ့ဒီလူတွေကတတ်တတ်တဲ့ခိုးတတ်တဲ့လက်ရင်လည်းခိုးတတ်တဲ့အဲအနုချမ်းဓမြလည်းတိုက်တတ်တဲ့လို့ဒီလိုငါးပါးသီလတွေကပါဏာတိပါဒနဲ့အာရိဏဒါနနှစ်ပါးထောက်ပြတ်တတ်တဲ့လူဆိုးလူချမ်းလူယုတ်လူသွန်းနေလို့သိလိုက်ရင်ပဲရက်ွက်အတွင်ဒီသတင်းပြသွားရင်ပဲဒီလူတွေအကြောင်းပြုပြီးတော့ဒီရက်ွက်ထဲမှာရှိတဲ့လူဒကာရမအပေါင်းသူတော်ကောင်းဒီမှာစိုးရင်ပူဆွေးစိန်မေးရခြင်းဆိုတဲ့တောကတွေမရောက်ဘူးလားအမလီဘယ်တော့များငါတတ်မလို့ဘယ်ချိန်များငါတို့အိမ်ဝင်ခိုးမှာပါလဲဘဲချင်းများတို့ဓမြလာပြီးတော့တိုက်မြလာနဲ့ဆိုပြီးတော့ပူရပင်ရတဲ့တောကတွေမရောက်ဘူးလားအာတကယ်ကိုလက်တွေ့အဲ့ဒီလူတွေကတတ်ပြီးခိုးပြီးတိုက်ပြီးခိုက်ပြီးဆိုတော့တောကမြတာမကတော့ပဲနဲ့မျက်ရည်ကြီးငယ်ကြကြရစိတ်ဆင်းရဲကိုဆင်းရဲဖြစ်ကြရဆိုတဲ့အပူမှုတွေမရောက်ဘူးလားဒါဖြင့်ပြောင်းမြန်ပြန်လိုက်အဲ့ဒီလို၅ပါးသီလကိုဖောက်ပေါက်ပြက်ပြက်မဟုတ်ဘဲနဲ့သူများအသက်လည်းမတတ်ပါဘူးသူများဥစ္စာလည်းမခိုးပါဘူးဇာတိဖြင့်ငါးပါးသီလလုံအောင်နေတဲ့သူတွေကြောင့်ပါဝန်ကျင်လောကသားတွေပရိသတ်ကြီးပူလောင်လာလားအေးချမ်းလာလားဒီတော့အဲ့ဒီလိုလောကကြီးအေးချမ်းအောင်ငါးပါးသီလလုံအောင်ထိမ့်နေတဲ့အမျိုးသားအမျိုးသမီးတွေကိုတရားမင်းကြီးကကျေးဇူးတင်လိုက်ထားလားမတင်လိုက်ထားလားဒါဖြင့်တရားမင်းကြီးကရှေ့မခိုးပေဘူးလားဆိုသီလတရားကောင်းမှုပွားတရားရှိခိုးသည်ခုနကအမှချင်းမော်တော်ရင်တင်သူတင်သားတရားဓမ္မပေါင်းသူတော်ကောင်းနေတယ်ကွာဒီနေ့တရားနာပရိသတ်ပေါင်းသူတော်ကောင်းနေငါးပါးသီလကိုထပ်မံဆောက်တီးကြပြီးတော့ဒီငါးပါးသီလမပြတ်အောင်ထိမ့်သိမ်းဆောင်လျှောက်ပြီးတော့နေခြင်းဖြင့်
မိမိတို့တွေတရားမင်းကြီးရဲ့ရှိကိုရင်ခံရတဲ့လူဘွားကိုရတဲ့နေလားမရတဲ့နေလားသီလတရားကောင်းမှုဘွားတရားရှိခိုးသည်တမထာတရားကောင်းမှုဘွားတရားရှိခိုးသည်ဒါနာတရားကောင်းမှုဘွားတရားရှိခိုးသည်စွန်ကျပေးကံလှူဒါန်းမှုဆိုတဲ့ဒါနာကောင်းမှုကိုပြုခြင်းကြောင့်ပတ်ဝန်းကျင်ချမ်းသာစေပါれအခုမော်တော်ရင်အသိကြီးကသူတို့အသိကြီးကိုဖိတ်ပြီးတော့တန်ဃာတော်ရှင်များတွေကိုဓမ္မောက်ဆွမ်းနေခဲဝယ်ရီဆက်ကပ်ပရိသတ်ထောင်ကျော်ကိုဖိတ်မှန်ကျွေးမွေးလိုက်တော့အဲ့ဒီတန်ဃာတော်တွေနဲ့အဲ့ဒီပရိသတ်တွေသူတို့ပြုတဲ့ဒါနာကောင်းမှုကိုမှီပြီးတော့ချမ်းသာသွားတာလားဆင်းရဲသွားတာလားဒါဖြင့်ဒါနာကောင်းမှုကိုပြုတဲ့အမျိုးသားအမျိုးသမီးကြောင့်ပတ်ဝန်းကျင်လောကအေးချမ်းတာလားပူလောင်တာလားအဲဒီလိုအေးချမ်းအောင်ပြုနေတဲ့ဒါနာပါရမီကောင်းမှုဖြည့်ဆည်းပူပြီးတော့လောကကြီးအေးချမ်းအောင်ပြုနေတဲ့သူကိုတရားမင်းကြီးကရှေခိုးတိုက်တာလားရှေမခိုးတိုက်တာလားဒါနာတရားကောင်းမှုပွားတရားရှေခိုးသည်ဘုရားရှင်ကိုယ်တော်မြတ်ကြီးကအေးတရားသာရှိခိုးတာမဟုတ်ဘူးတဲ့အဲ့ဒီနတ်ပြည်ကိုအစိုးရတဲ့တိကျဆိုတဲ့လောကီတရားကသာရှိခိုးတာမဟုတ်ဘူးငါဘုရားကိုယ်တော်မြတ်ကြီးဒီဟူသောလောကုတ္တရာတရားကလည်းရှိခိုးပါတယ်တဲ့တရားဆိုတာငါနာမည်တဲ့ဘုရားကတရားကိုတိကျလို့မရည်ဘူးလားပရိသတ်ဖတ်တော့သာတရားလို့ဖတ်တာရေးတဲ့ခါကျတော့တပ်ပုံမှန်ကတိကျလို့ရေးတယ်သည့်သည့်ဇာမန္တမြတွေကိုအကုံအစင်မကျွင်းသဗ္ဗညုတညာတော်စွမ်းဖြင့်သိတော်မူသောဘုရားရှင်ကြားဒိဗ္ဗသောတာညာနာနဲ့ကြားဇာမန္တမြမှာတရားမင်းကြီးတဲ့ပို့ပြီးတော့ကြားတော်မူတဲ့တကုရှင်ဘုရားကိုယ်တော်မြတ်ကြီးဒါဖြင့်သိကြားကိုတရားလို့ခေါ်တာဖြစ်တော့တာဝရိနာကမိုးဘော်ကနတ်တရားတဲ့ဘုရားကိုယ်တော်မြတ်ကြီးကတရားမစစ်ဘူးလားသိတရားရှိသည်များကိုသိတယ်ကြားစရာရှိသည်များကိုကြားတယ်သိစရာရှိသည်များမှာနတ်တရားတဲ့ဘုရားရှင်ကိုယ်တော်မြတ်ကြီးကသိတော်မူတယ်ကြားစရာမှန်သည်များကိုလည်းဘုရားကိုယ်တော်မြတ်ကြီးကနတ်တရားတဲ့ကြားတော်မူတာဖြစ်တော့တရားအစစ်ကဘုရားဖြစ်ပါတယ်တရားအစစ်ကဘုရားဖြစ်ပါတယ်တရားအစစ်ကဘယ်သူပါလိမ့်အဲ့ဒီဘုရားဖြစ်တဲ့လောကုတ္တရာငါတရားကလည်းပဲဒါနာကောင်းမှုပြုနေတဲ့သူတွေကိုငါတရားမင်းကြီးဒီဟူသောလောကုတ္တရာဖရာကလည်းပဲရှ िख ိုးပါတယ်တဲ့ဘယ်နဲ့ရှ िख ိုးတာတုံးဆိုတော့အဲ့ဒီလိုဒါနာကောင်းမှုပြုလာတဲ့သူတွေသီလကောင်းမှုပြုလာတဲ့သူတွေသမထကောင်းမှုပြုလာတဲ့သူတွေဝိပဿနာကောင်းမှုပြုလာတဲ့သူတွေကိုငါကသစ္စာလေးပါတရားမရရအောင်လိုက်ပြီးတော့ဟောပြီးတော့အရေးတယူပြုရပါတယ်တဲ့လက်အုပ်ချီမို့ရှ िख ိုးတာမရှ िख ိုးတာတမဲပဲကြံတယ်ရှ िख ိုးတယ်ရှ िख ိုးတယ်ဆိုတာပဏာမအင်္ဇလီအင်္ဇလီပဏာမလက်အုပ်ချီမို့ရှ िख ိုးတာကတမျိုးမာနနာပနာမလို့ခေါ်တဲ့မြတ်နို့မြတ်မြတ်နို့နို့အာဟုတကြီးလိုက်ပြီးတော့ဂရုတစိုက်ပြူတာလဲရှ िख ိုးတယ်လို့ခေါ်တယ်။ဒါဖြင့်ဒီနေ့တရားဓမ္မပေါင်းသူတော်ကောင်းတွေဝါအမှတ်ရှင်မော်တော်ရင်သင်းသူသင်္သားတရားဓမ္မပေါင်းသူတော်ကောင်းတွေ35ကြိမ်တိုင်တိုင်မဟာဘုံအထိန်ကြီးကျင်ပါပြီးတော့ဖယားသာသနာတော်ပူဇော်လာခဲ့တဲ့ဒီကုသိုလ်ကောင်းမှုတွေကြောင့်ဖယားကိုယ်တော်မြတ်ကြီးကသစ္စာ၄ပါးတရားကိုပေးခြင်းတာလားမပေးခြင်းတာလားသစ္စာလေးပါးတရားပေးဖို့ရာထိုက်တဲ့သူတွေလားမထိုက်တဲ့သူတွေလားဒီပါရမီကုသိုလ်တွေအခြေခံပြီးတက္ကလာဘုရားကိုယ်တော်မြတ်ကြီးကကြွတ်ထိုက်တဲ့တတ္တဝါတွေကိုရှာလိုက်တဲ့အခါအရိမေတ္တရာဘုရားကိုယ်တော်မြတ်ကြီးကကြွတ်ထိုက်တဲ့တတ္တဝါရှာလိုက်တဲ့အခါဤကဘာမှလည်းဤသာသနာမှလည်းပဲယဟန္တာရှင်မြတ်ကြီးတွေပိစိကဗုဒ္ဓရှင်မြတ်ကြီးတွေကကြွတ်ထိုက်တဲ့တတ္တဝါရှာလိုက်တဲ့အခါဤ35ကြိမ်တိုင်တိုင်ဘုံကတိန်ကြီးကိုကျင့်ပပြီးတော့ပြုတ်လုံလာခဲ့တဲ့ပါရမီကောင်းမှုတွေပြည့်နေတဲ့အမရှင်မော်တော်ရင်သင်းသူသင်္သားတွေကိုညံထဲမှာထင်လာမြင်လာရင်ဖယားများရှင်ကုသိုလ်ရှင်ကိုမမြင်ရှောင်ကားမနေသာသည်ဖယားကသဗ္ဗညုတညံထဲကြည့်လိုက်လို့မြင်ပြီဆိုရင်ပဲဩ35ကြိမ်တိုင်တိုင်းကထိန်သင်္ကန်းတွေလှူဒန်းပြီးတော့အချံယံပစ္စည်းတွေနဲ့ပါလှူဒန်းပြီးတော့ကုသိုလ်ပါရမီအားတွေအများကြီးဝန်းနဲ့စုလာတဲ့သူတွေပါလားငါသွားပြီးတော့ချွတ်မှဖြစ်မှာပဲငါသွားပြီးတော့သစ္စာလေးပါပေးမှဖြစ်မှာပဲအင်းခကြီးကတော့ပြင်ဝေးလိုက်တာသူတို့နေတာကငါနဲ့ဆိုရင်ယူဇနာပေါင်းတောင်းသိမ့်ချီပြီးတော့ဝေးနေပြီမဲ့လို့သူတို့ရဲ့ပါရမီတတ်တွေတိုးစောပြီဆိုတော့ငါနေလို့မဖြစ်ဘူးလို့ဆိုပြီးတော့ဖယားကိုကမနေတာဘူးဖယားရင်မကြီးကိုတော်မြတ်ကြီးကမနေတာဘူးတဲ့ဖယားမြတ်ရှင်ကုသိုလ်ရှင်ကိုမမြင်ရှောင်ကားမနေတာဒီ
ကုသိုလ်ပါရမီရှင်ကိုဘုရားကကျွတ်ထိုက်တဲ့တတ္တဝါသစ္စာလေးပါးတရားပေးရင်ကျွတ်တော့မဲ့တတ္တဝါလို့သိရသားနဲ့ဝေးလိုက်တာခကြီးကသွားရမှာခကြီးကဝေးထားတော်ပြီမသွားသေးဘူးလို့ဒီလိုဘုရားကမရှောင်သာဘူးတဲ့မရှောင်သာဘူးအမျက်တနှိုးကိုအာကိုတကြီးနဲ့သူ့ထံမောက်မရောက်ရအောင်သွားပြီးတော့သူသိနိုင်တဲ့သစ္စာလေးပါးတရားကိုသူနားလည်မဲ့စကားတွေနဲ့မရရအောင်ဟောရတယ်ဒါဖြင့်ဘုရားအရေးစိုက်ခြင်းကိုမခံရဘူးလားအဲ့ဒါဘုရားရှိခိုးခံရတာပဲလဲဥမချီတာတမယ်ပဲကြံတယ်ဂရုတစိုက်ပြုတ်ပေတာဆိုတော့ရှ िख ိုးတာနဲ့မတူဘူးလားဒါကြောင့်ဒါနာတရားကောင်းမှုပွားဘုရားရှ िख ိုးသည်ဒါနာတရားကောင်းမှုပွားတရားရှ िख ိုးသည်အဲဒါနာတရားသမထသီလတရားသမထတရားတွေပွားသလိုတရားရှ िख ိုးမှုခံရသလိုဝိပဿနာတရားကိုပွားများပြန်ရင်လေဖျားရှိခိုးတယ်တရားရှိခိုးတယ်မပွားရင်တော့လောကကြီးအပူတိုက်တယ်ဒါပြန်မပွားတော့ဘယ်နဲ့အပူတိုက်တုံးပွားတော့ဘယ်နဲ့ကြောင့်အေးချမ်းတုံးလို့ဆိုတော့ဆိုလိုက်စမ်းပါမြင်တိုင်းတွေ့တိုင်းမဆိုင်မပါမြင်သည့်တရားရှင်းရှားပေါ်လာမြင်ရာနှစ်သက်တတ်မဲ့သူမှာလောဘမိလောင်ကြီးလောင်တော့တာဘုန်းကြီးတို့ဓမ္မတွေမျက်စိပေါက်ကအစင်းမျိုးစုံယူပါယုံနေဝင်ဝင်ပြီးတော့တိုက်တော့မြင်တယ်ဆိုတာမလာဘူးလားမျက်စိတကားကဖွင့်ထားတယ်အစင်းမျိုးစုံယူပါယုံတွေကရှေ့မှာလာလာတဲ့တော့မြင်မှုကြီးတွေပေါ်ပေါ်လာတယ်အစင်းမျိုးစုံယူပါယုံဆိုတဲ့ရုပ်ဓာတ်တွေကမျက်စိလို့ခေါ်တဲ့စက္ကုပ္ပတာရမျက်စိတကားပေါက်ထဲမှာရှိတဲ့စက္ကူရုပ်တွေနဲ့တိုးကြတိုက်ကြတော့ဖြတ်ခနဲ့ဆိုမြင်သိစိတ်ကလေးတွေပေါ်ပျောက်သွားမြင်သိစိတ်ကလေးတွေပေါ်ပျောက်သွားအဲ့ဒီမှာမြင်တယ်ဆိုတဲ့ကိစ္စဘသူတုံးလို့ဆိုတော့ယုံနာပဲမြင်တယ်ဆိုတာယုံနာမြင်တဲ့ကိစ္စဒီယုံနာကိစ္စယုံနှလုံးတိုက်လိုက်လို့နံတစ်လုံးပေါ်တာဒါမြင်တယ်လို့ခေါ်တာယုံနှလုံးဆိုတာအပြင်ဘက်ကအစင်းယူပါယုံလာတိုးတဲ့ယုံအတွင်းကစက္ကုပတာရခေါ်တဲ့အခန်းယုတ်မိကျစ်ဖူးကွန်ပေါ်မှာမိကျစ်ဆံလေးနဲ့ချစ်လိုက်တော့ဝင်းကနဲ့ဆိုမိမတောက်ဘူးလားပြည်သာအဲ့ဒါလိုပဲအခန္ဓာဖြစ်တဲ့စက္ကုပတာရယုတ်မိကျစ်ဖူးပေါ်ကွန်ပေါ်ကရမ်းမှုန့်လို့အပြင်ဘက်ကအစင်းယူပါယုံယုတ်နဲ့တူတဲ့မိကျစ်ဆံကောင်းကရမ်းလို့နှစ်ခုပုတ်လိုက်ကြတိုက်လိုက်ကြတော့ဝင်းကနဲ့ဖြတ်ခနဲ့လက်ခနဲ့မိလေးပေါ်ပျောက်သွားမိလေးပေါ်ပျောက်သွားဆိုတဲ့နန္ဒပေါ်ပါတယ်သိစိတ်မြင်စိတ်ပေါ်ပါတယ်မြင်စိတ်သိစိတ်ပေါ်ပါတယ်အဲ့ဒီမှာမြင်တယ်ဆိုတာခေါ်လိုက်တာပြီးတော့မြင်တာဘယ်သူတုံးဆိုရင်ယုတ်နဲ့နာနာနဲ့ယုတ်မြင်တာယုတ်နာကမြင်တာမြင်မှုကိစ္စယုတ်နာရဲ့ကိစ္စဒါပေမဲ့လို့ခွန်ကြီးတို့တရွေအလုံးတကာဓမ္မတွေကဝိပဿနာနဲ့မရှူပွားခဲ့ရင်ငါမြင်တယ်လို့မထင်ကြဘူးလားမြင်နေတာငါလို့လည်းမထင်ဘူးလားမြင်တာကယုံနာမြင်တာကဘာလို့ပါလဲထင်တာကငါထင်တာကဘာပါလဲဒါဖြင့်ယုံနာကိုငါထင်မှုကြီးမလာဘူးလားအဲ့ဒါသက္ကာယဒိဋ္ဌိအဲ့ဒီသက္ကာယဒိဋ္ဌိဆိုတာတရားကိုယ်နဲ့ပြောတော့လောဘလောဘဆိုတာမီးတဲ့မီးဆက်တမီးထဲမှာလောဘမီးမပါဘူးလားဒါဖြင့်လောဘဟာမိဖြစ်ခဲ့ရင်မိဆိုတာပူတဲ့သဘောရှိသလားအေးတဲ့သဘောရှိသလားဒါဖြင့်ဒကာဓမ္မအပေါင်းသူတော်ကောင်းတွေဝိပဿနာမရှုခဲ့ရင်မျက်စိဘောက်ကငါမြင်တယ်မြင်တာငါငါမြင်တယ်မြင်တာငါဆိုတဲ့တက္ကရာဒိဋ္ဌိလောဘမိတွေထပြီးတော့မတောက်ဘူးလားတနေ့ဘယ်နှကြိမ်တောက်တုံးဆိုရင်အကြိမ်ပေါင်းရေတွက်နိုင်ရဲ့လားအဲ့ဒီလိုမရေမတွက်နိုင်အောင်လောဘမိတွေတောက်ခဲ့ရင်ဖြင့်အပူဓာတ်တွေအာကြီးလာမှလားနေသွားမှလားအဲ့ဒီအပူဓာတ်တွေအာကြည့်ရင်မိမိကိုယ်တိုင်လောင်မြိုက်မှလားအေးချမ်းမှလားအဲ့ဒီမိမိကိုယ်တိုင်လောင်မြိုက်လာရင်မိမိကတဆင်ဆက်ပြီးတော့ကူးဆက်တဲ့သူတွေမှန်သမျှပူလောင်မှလားအေးချမ်းမှလားဒါပြင်ဝိပဿနာမရှိတဲ့သူတွေကြောင့်လောကကြီးအပူမီးတွေတိုးလာမှလားအေးလာမှလားအဲ့ဒီလိုအပူတွေတိုးလာအောင်ပြုတဲ့သူတွေကိုသကြားမင်းကြီးကလည်းရှင်မခိုးနိုင်ဖခင်ကိုယ်တော်မြတ်ကြီးကလည်းရှင်မခိုးနိုင်အေးချမ်းအောင်ပြုနေတဲ့သူတွေကိုမဖရာကိုယ်တော်မြတ်ကြီးကရှေခိုးနိုင်တယ်တရားမင်းကြီးကရှေခိုးနိုင်တယ်တဲ့ဒါကြောင့်ဆိုလိုက်စမ်းပါမြင်တိုင်းတွေ့တိုင်းမဆိုင်မှတ်ပါမြင်သည့်တရားထင်ရှားပေါ်လာ
မြင်ရနှစ်သက်တမ်းမဲ့သူမှာလောဘမီလောင်ကြီးလောင်တော့တာအဲ့ဒီမြင်တဲ့ကိစ္စမှာယုံနာလို့မရှုလိုက်တော့လောဘမီတွေတောက်မြင်တဲ့အရာဝတ္ထုလေးတွေပေါ်မှာစိမ့်စိမ့်လေးမို့လှလိုက်တာပြားပြားလေးမို့လှလိုက်တာဝါဝါလေးမို့လှလိုက်တာဆိုပြီးတော့တတ်မဲ့တဲ့သူတွေမှန်သမျှလောဘမီတောက်ကြတယ်မြင်ရမှာနှိမ့်သက်တဲ့သူတွေမှန်သမျှလောဘမီတောက်ပါတယ်လောဘမီတောက်ရင်ပူရပါတယ်အဲ့ဒီလိုသူပူယုံသားမကပတ်ဝန်းကျင်မှာပူစေတတ်လို့မို့ဝိပဿနာမရှုပွားတဲ့သူတွေမှန်သမျှလောကကြီးကိုအပူတိုက်နေရရောက်ပါတယ်အေးကြအောင်မပြူပဲအပူတိုက်နေတာမို့လို့ဖခင်ကိုယ်တော်မြတ်ကြီးကကျေးဇူးမတင်၊တရားမင်းကြီးကကျေးဇူးမတင်။ဒါပြန်ဝိပဿနာရှုပွားတဲ့သူတွေကလောဘမီးညှိညာမရောက်ဘူးလား။ဆိုသမ်းပါဦးမြင်တိုင်းတွေ့တိုင်းမဆိုင်မှတ်ပါ။မြင်သည့်တရားထင်ရှားပေါ်လာ။မြင်ရာမပြတ်ရှုမှတ်သူမှာလောဘမိငြိမ့်ကြီးငြိမ့်တော့တာမြင်ရမပြတ်ရှုမှတ်သူမှာမျက်စီပေါက်တဲ့အစင်းမျိုးစုံယူပါယုံဝင်တိုက်တိုင်းယုံနံဖြစ်ပြယုံနံဖြစ်ပြယုံနံဖြစ်ပြလို့မြင်ရကိုမပြတ်အောင်ကျဲမသွားအောင်ရှုမှတ်ပြီးတော့နေတဲ့သူတဏ္ဍာန်ကြတော့ယုံနံကိုယုံနံအတိုင်းမိလာတယ်ယုံနံရဲ့ဖြစ်ပြသွားတဲ့သဘောကိုဖြစ်ပြသွားတဲ့သဘောအတိုင်းမြင်လာမယ်မြင်လာလိုက်ဒီနဲ့တပြိုင်တည်းငါမြင်တယ်မြင်တာငါပဲဆိုတဲ့သက်ကရာဒိဋ္ဌိတဏှာဇွဲလောဘမီးငြိမ့်ပြီတဲ့ငြိမ့်သွားပြီမီးငြိမ့်သွားရင်ပရိသတ်ကြီးပူမာလာအေးမာလာအဲ့ဒီလိုမိမိကိုယ်ကိုအေးအောင်ပြုခြင်းကြောင့်လောကကြီးပါအေးအောင်ပြုရမရောက်ဘူးလားအဲ့ဒီလိုလောကကြီးပါအေးချမ်းအောင်ပြုတဲ့ဝိပဿနာရှုပွားပြီးတော့ကိုယ်ကိုယ်ကိုကိုမိကိုငြိမ့်တဲ့ဖြင့်ကိုယ်လည်းငြိမ့်တဲ့အပြင်လောကကြီးအေးချမ်းအောင်ပြုတဲ့ပုဂ္ဂိုလ်တွေကိုတရားမင်းကြီးကရှ िख ိုးတိုက်သလားရှင်မခိုးတိုက်တာလား gain မြင်တိုင်းတွေ့တိုင်းမဆိုင်မှတ်ပါမြင်သည့်တရားထင်ရှားပေါ်လာအဲ့လိုမြင်တိုင်းတွေ့တိုင်းမှတ်လိုက်တဲ့အခါကျတော့မြင်တဲ့တရားကိုပဲမိလိုက်မယ်တဲ့မြင်တဲ့တရားကိုထင်ရှားပေါ်လာလိမ့်မယ်ယုံနံပြောတာယုံနံထင်ရှားပေါ်လာမယ်ယုံနံရဲ့ဖြစ်ပြထင်ရှားပေါ်လာမယ်အဲ့ဒီလိုပေါ်လာတော့ဘာဖြစ်တုံးဆိုမြင်ရမပြတ်ရှုမှတ်သူမှာလောဘမီးငြိမ့်ကြီးငြိမ့်တော့တာဒါမျက်စိဘောက်ကဒါကိုပြပြီးတော့ငြိမ့်ရမရောက်ဘူးလားဝိပဿနာမရှုရင်ဓဝရ6ဘောက်ကမိတွေတောက်ပြီးတော့နေရမရောက်ဘူးလားကြားတိုင်းတွေ့တိုင်းမဆိုင်မှတ်ပါကြားသည့်တရားထင်ရှားပေါ်လာကြာရနှစ်သက်တမ်းမဲ့သူမှာလောဘမီးလောင်ကြီးလောင်တော့တာကြာရမပြတ်ရှုမှတ်သူမှာလောဘမီးငြိမ့်ကြီးငြိမ့်တော့တာထို့အတူပဲပေါ့နှကောင်းဘောက်ကနာရမပြတ်ပေါ့ဆရာဘောက်ကစားရမပြတ်ပေါ့ကိုဘောက်ကထီရမပြတ်ပေါ့မနှောဘောက်ကကြံရမပြတ်ဒွါရ6ဘောက်ကနေပြီးတော့ပေါ်လာသည်မြတ်ဝိပဿနာတရားရှုပွားပြီးတော့နေတော်သူသည်သူကိုယ်သူကိလေသာမီအေးငြိမ်အောင်ပြုနေရရောက်တဲ့အပြင်ပါဝန်ခြင်းကိုလည်းအေးချမ်းစေတတ်လို့မို့သူကိုယ်တိုင်လောဘမီဒေါသမီငြိမ်သွားတော့ယ ahanan ရောက်ကြယ ahanan မကြီးဖြစ်သွားတော့သူ့ကိုကိုယ်ဝေရတဲ့စိတ်ကရတဲ့လှူဒါန်းတဲ့သူတွေကောင်းမှုတွေကုသိုလ်တွေတိုးပြီးတော့မအေးချမ်းကြဘူးလားသူရီဟူသောအကြောင်းကြောင့်သူတစ်ပါးတွေအသက်သေးရသေးသလားသူကယ ahanan ဖြစ်သွားပြီယ ahanan မှာဖြစ်သွားပြီဆိုတော့သူမြအသက်လည်းမတတ်ဘူးသူဥစ္စာလည်းမခိုးဘူးသူသားမယားလည်းမကျူးလုံးမှုစသည်ဖြင့်အကုသိုလ်တွေအကုန်လုံးသိမ့်ပြီတကားလားအေးငြိမ့်သွားတာမဟုတ်လို့ပတ်ဝန်းကျင်လည်းအနှောက်အယှက်မပေးတဲ့အတွက်အေးချမ်းတဲ့ပုဂ္ဂိုလ်ကြီးဖြစ်လို့လောကကြီးလည်းအေးချမ်းစေတဲ့အကြောင်းဝိပဿနာတရားရှုပွားတဲ့သူတွေကိုသံဃာမင်းကြီးကကျေးဇူးတင်ရှ िख ိုးသလိုဖခင်ရှင်ကိုတော်မြတ်ကြီးတို့သောလောကုတ္တရာသံဃာမင်းကြီးကလည်းငါလည်းရှ िख ိုးပါတယ်လို့ဆိုဝိပဿနာတရားကောင်းမှုပွားတရားရှိခိုးသည်ဝိပဿနာတရားကောင်းမှုပွားဖရာရှိခိုးသည်အဲ့ဒီလိုအပြင်ဒါနာတရားသီလတရားသမထတရားဝိပဿနာတရားလေးပါးသောကောင်းမှုတရားကိုပွားများနေကြတဲ့လူလေးမျိုးတို့ကိုတရားမင်းကြီးကငါရှိခိုးပါတယ်လို့ဆိုတော့ဒီလူလေးမျိုးဟာတရားမင်းကြီးကကိုကရှ िख ိုးနေရတဲ့တရားမင်းကြီးကပြန်ပြီးတော့ရှ िख ိုးခြင်းခံရလို့မို့
လူတူးလူစားနေဖြစ်ကြပါတယ်တရားမင်းကြီးကပြန်ပြီးတော့ရှေခိုးခံရတယ်ဆိုတော့ပရိသတ်မထူးဘူးလားတရားအစတုန်းကပြောခဲ့တဲ့အတိုင်းသာသမီကအမေဖေကိုသာအမြဲရှေခိုးရပါလျက်နဲ့အမေဖေကပြန်ပြီးတော့ရှေခိုးရတယ်သာလို့ဆိုရင်အဲ့ဒီသားမထူးဘူးလားမဆမ်းဘူးလားအဲ့ဒါလိုပဲဒီနေ့အမရှိမော်တော်ရင်သင်းသူသင်္သာတက္ကသမာပေါင်းသူတော်ကောင်းနေနေကွာတရားနာပရိသတ်ပေါင်းသူတော်ကောင်းတို့ဒီဒီနေ့ဤ35ကြိမ်မြောက်ကထိန်ပွဲကြီးကိုဆင်တွဲခြင်းပတ်ပြီးတော့နေတဲ့အချိန်ရွှေမုတ်တော်မှာသိတော်ကြီးမြတ်စွာဘုရားကိုပူဇော်ပြီးတော့နေတဲ့အချိန်တရားဝဲကြီးသုံးညတိုင်တိုင်ဆင်တွဲခြင်းပတ်ပြီးတော့ပူဇော်တရားနာနေကြတဲ့အချိန်ဒီပရိသတ်ကြီးတရားမင်းကြီးရဲ့ရှေခိုးခြင်းကိုခံရတဲ့သူတွေလားမခံရတဲ့သူတွေလားတရားမင်းသားမကလောကုတ္တရာဘုရားရှင်ကိုရောမြတ်ကြီးသူတော်သိတော်မူကြားတော်မူတဲ့ဘုရားကိုရောမြတ်ကြီးရဲ့ရှေခိုးခြင်းမြတ်နိုးခြင်းအားကိုးခြင်းအားထားခြင်းအယိတ္တိပြုခြင်းကိုခံတိုက်တဲ့သူတွေလားမခံတိုက်တဲ့သူတွေလားအဲ့ဒါကြောင့်တရားမင်းကြီးရဲ့ရှေခိုးခြင်းကိုခံရတဲ့သူတွေသာမကလောကုတ္တရာတရားမင်းကြီးဖြစ်တော်မူတဲ့ဘုရားကိုရောမြတ်ကြီးရဲ့ရှေခိုးခြင်းကိုခံရတဲ့သူတွေဖြစ်အောင်ဒါနသီလသမထဝိပဿနာ၄ပါးသောကောင်းမှုတရားတို့ကိုကျိုးစားအာတုပြုလုပ်နိုင်ကြတယ်မြေကောင်သားမြေကောင်သမီးတွေဖြစ်ကြပါစေကုန်သတည်းဤကဲ့သို့လေးပါသောတရားတို့ကိုကျိုးစားအာတုပြုလုပ်နိုင်ကြကုန်သည်ဖြစ်၍ဤကဲ့သို့ကြင်ကြံပြုကောအာတုတော်မူသွားတတ်ကြသဖြင့်ဖယားပိစေကအရိယာပေါင်းသူတော်ကောင်းကြီးတို့ရအပ်ရောက်အပ်သိမြင်အပ်သောနိဗ္ဗာန်တတရားမြတ်ကြီးကိုလင်မြန်စောစွာရောက်ကြရာရကြရာမြင်ကြရာပါလို့ကုန်သောဟူ၍ပထနာအောင်စုပြုကြကုန်ရသတည်း